Sama lu gak? Theodius, alo, abu bida apa sih deh? Daya jisu cendol ini ku sobiya dah sambung lagi ya bo. Tuna sih muda masuk ya jauh tu. Tapi si biru lu ya sih ma, si si laju, hari si tau tau kain apa no? Ero, nama dia ga dua di ma. Sausa konan ni, Hispanic Hispanic lah sama lu di belum kau ni lupa siapa no lupa siapa mah ni ni atau ni sesan ni lupa ni lu lu ya habis dia lu ya eh kalau Aduh. siapa ni mah tuaja nak apa ada cakap se kalau cakap se kau ni ni emergency dia la no ada jiji oh for you mau tu buat apa emergency dia la tu ye history ya tombe di night sweat sura ka nyabe ko chuchwa de weight loss ဖြစ်သွားတယ် nausea ပြိုကျင်တယ် shortness of breath ဆက်ကောင်းလောပြီးတော့ကအထင်ဒီပေါ့နော်အဲ့ကတော့ထိုင်ဟယ်လိုနာမရောက်တော့ဟုတ်ဟယ်လိုโอเคနဆရာာဟုတ်ကြားတယ်နော်โอเคနော်မကြားရအောင်ဆိုရင်လမ်းပြီးတော့ပြောပါအဲ့တော့ချောင်းဆိုးတယ်ပေါ့အဲ့တော့ဓာတ်မှန်ရလိုက်တယ်အဲ့ဘိုးယူအဲ့တော့ဘာတွေ့လဲဆိုတော့ဓာတ်မှန်မှာ bilateral cavitary disease ပေါ့ဟိုအခေါက်ပေါက်တွေလိုမျိုးဖြစ်နေပြီ extensive ဆိုတာတော်တော်ဆိုးတယ်ပေါ့ဒီမှာရေးထားတဲ့ extensive ဆိုတာအရန်ကိုဆိုးဆိုးရွားရွားဒီဟိုဖြစ်နေတာပြောချင်တာပေါ့ဟဲ့လေဒီအရန်ကိုဆိုးဆိုးရွားရွားသူကအဆုတ်ပါအဆုတ်ပြတ်တက်နေပေါ့လေအဲ့တော့ဗီဒီယိုပိတ်ထားလိုက်ဗီဒီယိုပိတ်ထားလိုက်ဒီလိုအရန်ပါခြင်းတယ်ဆိုလို့ရှင်တော့ဖွင့်ထားလို့ရတယ်ဒါပေမဲ့ကျွန်မတို့ပိတ်ထားစီခြင်းတယ်เนาะอ๋အဲ့อတปิော့ดไลน์โอเคเนาะเออว่าพี่มาโหတပ်ပုံလှလာလေးရိုက်လို့ရှင်တော့ထပ်ပြီးတော့ပို့လိုက်ပေါ့เนาะအဲလောလောဆယ်တော့ခဏနေလို့ကျွန်မလည်းပိတ်ထားတယ်ကျွန်မလည်းမလာတဲ့အတွက်ကြောင့်ပိတ်ထားတယ်အဲ့တော့အဲဆေးရုံရဲ့ protocol အတိုင်းပေါ့သူတို့ဆေးရုံကသတ်မှတ်ထားတဲ့ protocol အတိုင်းကို student specimen ယူလိုက်တယ် AFB ကဒီမှာ hyper ပြီးမှာ more than 10တွေ့ရပေါ့เนาะအဲ့တော့အဲ့ဒါဆိုရင် block plus နေတာပြောဒါ grading ဘယ်လောက်ပေးမလဲ WHO grading နဲ့ဆိုရင်ပါဖီမလာပါလတဲ့ဟမ်ခေတာတန်တန်မော်ဒန်တန်ပါဟိုက်ပါဘီဆိုတာပါဘီပါဟိုက်ပါ triplet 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 အဲ့တော့ diagnose with active TB ပေါ့ active ဒီလောကလက်ရှိမှာရိုးရိုး infection မဟုတ်ဘဲနဲ့ active TB နေသားတီဖြစ်နေပေါ့အဲ့တော့ဆက်သွားမယ်နံပါတ်1ကသူ့ရဲ့ question ကဘာလဲဆိုတော့သူတကယ်လို့များစေးတောက်တော့မယ်ဆိုလို့ရှိရင်ဘာတွေက potential barrier barrier ဆိုဆရာမတို့အတားအဆီးပဲပေါ့နော်အဲဘာတွေကသူ့ရဲ့ treatment လုံးဝ completion ရသွားဖို့အတွက်ကိုဟို completion ဆိုတော့လုံးဝပြီးဆုံးသွားတဲ့အထိကိုဘာတွေကအနောက်ဆက်ဖြစ်စေမယ်ပေါ့အသက်ကြီးတာလားပေါ့ဒါမှမဟုတ်လို့ရှိရင်တခြားသောအကြောင်းအရာတွေလားပေါ့နံပါတ်1ကစေးလိုက်တောက်လို့ပဲ secret alcohol use နောက်တစ်ခုက heroin ဆိုတဲ့ဒီကျွန်တော်မွေးရဆေးဝါးတွေသုံးဆွဲဘူးတဲ့ဒီဟွာရှိလို့တဲ့အဲအရင်တော့ကကျောင်းအရာဆိုရင်မပြီးဘူးအခုကကျတော့ hepatitis c positive ဖြစ်နေလို့တဲ့နောက်သူကကျတော့အကုန်လုံးပဲတဲ့အဲ့တော့ဒီလိုမျိုးဟိုဟာပေါ့သူ့မှာဘာပြဿနာရှိလဲဆိုတော့ကျွန်တော်စဉ်းစားဖို့မိစေဖို့အတွက်ကိုဒီ question ကိုမေးတာပေါ့နော်အဲ့တော့ဒီ scenario ရဆိုလို့ရှင်ဘာဖြစ်မလဲ a b c d တွေကဘာလို့ယူမလဲ d even okay နော်အဲ့တော့ကျွန်တော်တို့ကဒီပေါ့အဲ့တော့ဒီအတိအကဘာသိစေချင်တာလဲဆိုတော့အရင်တုန်းကဘာဒီပြလူလူမှာပြဿနာရှိရဘူးလဲဆိုတော့အားလုံးစဉ်းစားပြီးတော့မှပဲဒီဗီဇေးပေးတာဆမ်းစားလုပ်တယ်ပေါ့ဒါကိုပြောချင်တာအဲ့တော့နောက်ထပ်ဆက်ပြီးတော့ဆိုတာဖြစ်လိုက်တဲ့အခါမှာလူနာကို further evaluation ဆိုတာဆန်းစစ်လိုက်တဲ့အခါမှာအရင်တုန်းက hepatitis C တွေ့ထားတာကတော့အသက်ကြီးတဲ့အတွက်ကြောင့်လို့လည်းပဲပါတယ်ပေါ့နော်အသက်ကြီးတဲ့လူတွေကလူစီပိုးတွေရှိနေကြတာညာနောက်တစ်ခါကျအရင်တုန်းကအဲမွေးဆေးပါသုံးဆွဲဖို့ hearing သုံးဆွဲဖို့ဆေးလိပ်တောက်တဲ့ရက်တောက်တဲ့ပေါ့နော်ဒီ incarceration ဆိုတာဆိုတော့ထောင်ကြဘူးပေါ့เนาะအစုံပဲအားလုံးကကြတော့လွန်ခဲ့တဲ့နှစ်30ဟာဆေးရုံတက်ဘူးလေဘာလို့လဲဆိုတော့တနက်မှန်ဘူးတဲ့တနက်မှန်တော့ဘာလို့ရလဲဆိုတော့ nephrectomy ကြောက်ကက်ဖြတ်ထုတ်လိုက်ရတယ်တခါကျမှ colostomy လို့ခေါ်တယ်ဦးဖောက်ထုတ်လိုက်ရတယ်ပေါ့เนาะပြီးတော့မှပြန်ပြီးတော့ဖောက်ထုတ်လာတဲ့ဟာကိုပြန်ပြီးတော့ wet တွေပဲပြန်ဆက်လိုက်တယ်ဦးပြန်ဆက်ထားတယ်အဲ့တော့သူ့ကို treatment ပေးလိုက်တယ်အဲ့ဒီ Hispanic ကို6ပတ်လောက်ကြာတဲ့အခါမှာအဲစပြီးတော့သူ့ရဲ့ဆေးတွေဟိုဟာပေါ့ပေးလိုက်ပြီးတော့ခါကျတော့ Ethan Butor ကိုသူကdisconnect ရလိုက်တယ်။ဒါပေမဲ့တော့ဆိုတာဆမာရီ TBC အဲဒီဟိုအရေးက regimen နဲ့ကစေတမျိုးဖြစ်တယ်ပေါ့နော်။အဲ့တော့ဘာလို့တစ်ချက်ဘာလို့အလိုလိုလိုက်တာဆိုတော့ဆက်ဖက်ကြည့်ရအောင်။အာနောက်ထပ်ကကြတော့ဒီပထမ6ပတ်ပြီးတော့ခါကြတော့
twice weekly ပေါ့တပတ်ကိုနှစ်ခါသူ့ရဲ့ဆေးကိုဟိုပြောင်းပြောင်းပြီးတော့ကြတော့ change သွားရပေါ့နော် DOD နည်းနဲ့သူကတော့ဖြစ်ပြီးသွားတယ် change ပြီးသွားတယ်နှစ်လကြာတဲ့အခါမှာနောက်တစ်ခါ idan ပြီးတော့ခါကြတော့ PZA ကိုထပ်ပြီးရက်လိုက်တယ်ပေါ့ပြီးတော့ student ပြန်စစ်တယ် AFB စီးရ positive culture positive ဖြစ်နေရလဲပဲတွေ့ရသေးတယ်ပေါ့နော်အဲ့တော့ DOD နည်းနဲ့စစ်စစ်စစ်တောက်ခိုင်းတယ်အဲဆေးတွေကိုလည်းတခုတခုရက်လိုက်တယ်ပေါ့ဒါပေမဲ့အဲ့ချိန်မှာ smear ကလည်း positive အဲ့တော့ဆေးတောက်တယ်ဒါပေမဲ့လည်းပဲဟိုဆေးကိုဆေးတောင်ခံနိုင်မရှိဆိုတာမဟုတ်ဘူးအဲဆေးကိုဆေးတောင်လည်းပဲ tolerate ဆိုတာကျွန်တော်ခံနိုင်တာပြောတာပေါ့နော်ဆေးနဲ့ဒီသူ့ရဲ့ဆေးပေးတဲ့ဒီ regime ကို regimen ကိုခံနိုင်တယ်ပြီးတော့ဟာကြ resolution of the symptom ပေါ့အဲအဖိုးကြီးသူခံစားနေရတဲ့လက္ခဏာမောတာတို့ချောင်းဆိုးတာတို့ဒါကြီးလည်းပဲဟိုပျောက်သွားတယ်လို့သူကပြောတယ်ပေါ့နော်အဲ့တော့ဟိုသူ့ရဲ့ဆေးပေးတဲ့လူเนี่ยကြာ cooperative ဖြစ်တယ်ပေါ့နော်ဒီလူကဟိုဆေးလဲတောက်တယ်ဟိုမှန်မှန်လဲလာတယ်ဆိုပြီးတော့ကျွန်တော်တို့ကယူဆတယ်အဲ့တော့ဘာဖြစ်လဲဆိုတော့ကိုကတော့ကိုတောက်ဆိုပြီးခါကြတော့ပြောလိုက်တယ်ပေါ့နော် requested သူကတောက်မယ်ဆိုပြီးတော့သူကပြောတယ် requested သူကသူကလာပြီးတော့ request လာလုပ်တာပေါ့နော်အဲ့တော့ပြဿနာဘာဖြစ်လဲဆိုတော့နံပါတ်1အနေနဲ့ကျွန်တော်ထပ်ပြီးတော့ဖြေရမှာက DOD ကိုမလုပ်တော့ဘဲနဲ့ directly observe သူလာပြီးတော့ဒီ center မှာလာပြီးဆေးတောက်တယ်မလုပ်တော့ဘဲနဲ့သူ့ကိုပေးပြီးတော့ဆေးတောက်ခိုင်းတင်ပါတဲ့အဲအဓိကကတော့ကျွန်တော်တို့ကဟိုဟာပေါ့ဆေးတောက်နေဆိုရင်တက်တာသွားမှာပေါ့အခုကသူကကာချာရက်ဆက်ကိုပြန်ကြည့်ပေါ့နော်အဲဟိုဟာဒီစမီယောကာချာပေါ့ positive ဖြစ်နေသေးတယ်အဲ့တော့ဘာယူမလဲပေါ့နော်နံပါတ်1အနေနဲ့ကျွန်တော်တို့ ABCD မှာအဲ A က yes ပေးလိုက်မယ်ပေါ့နော်တရရဲကို self administer ကိုဆေးတောက်ဆေးတောက်ပြီးတော့ခါကြတော့ပဲအဲချင်းချင်းပြန်ပြီးတော့ကိုဆေးပြီးတဲ့ဒေသန္တရနေပဲပြန်မချိဆက်ဆိုပြောတယ်နောက်နံပါတ်2ကကြတော့ okay ဆေးတောက်ဒါပေမဲ့ဘာလဲဆိုတော့အဲဟိုဟာပေါ့ဒီညသွားပြရကြတော့တဲ့သူက sub administer ပေးလုပ်တယ်ပေါ့နော်အဓိကဒီဆေးဆက်ပြီးတော့ပထမ DOD နည်းနဲ့သွားပြီးတော့နောက်ပိုင်းကျလို့ရှင်ကိုယ့်တောင်ဆက်တောက်ဆိုတဲ့စီနီယာမှာဟိုဆက်ပြီးတော့လူနာပေးတောက်ရတယ်ဆိုတဲ့ဟာဒီ general practice ပေါ့ဒါလုံနေကြပုံစံပဲအဲစီရကြတော့မပေးဘူးပေးမတောက်ဘူးအဲ DODS ကိုပဲအကုန်လုံးသွားရမှာပေါ့နော် all patient က DODS ဆိုရလို့ပြောမယ်ဘာလို့ဆိုတော့ no one trust the patient ပေါ့နော်ဒီလူနာတွေဆိုလို့ရှင်ရုံရတာမဟုတ်ဘူးအဲ့တော့သူတွေအကုန်လုံးကို DODS နေမှာတောက်လို့ပြောမယ်နောက်တစ်ခါကျတော့နောက်ဆုံးကတော့ D explain the DODS standard of care of all the patient ပေါ့နော် DODS ဒီ standard of care ဆိုတဲ့ဟာကိုပြောပြပေးမယ်နော် explain လုပ်ရမယ်အဲ့တော့ဒီလေးကိုတွေကဆိုလို့ရှင်ဘာယူမလဲသူ့ရဲ့စေတနာကိုပြောပြလို့သွားမလဲဘာယူမလဲတစ်ခုယူလိုက်ဒီဗျဒီโอเคအဲ့တော့မပေးဘူးပေါ့နော်ဆေးကိုတော့သူ့အတူတော့ပေးမတော်ဘူးဆိုတော့ပြဿနာရှိနေတယ်တစ်ခုကတော့မှားနေပြီအဲ့တော့ explain လုပ်မယ်ဆိုပြီးတော့ကျွန်တော်တို့ watching view မယ်ပေါ့နော်အဲ့တော့DODS ဒီ standard of care ဆိုတာမှန်တယ်အဲဒါပေမဲ့တခြားပြဿနာတွေလည်းကျွန်တော်စဉ်းစားဖို့လိုတယ် TB လူနာတွေတကယ်လို့အများကြီးရှိတယ်ကျွန်တော်လူနိုင်ငံလူနေရာမျိုးပါဆိုလို့ရှင်တော့အဲ DODS ပေးနိုင်မှုအတွက်အခုလိုနေထားမျိုးဆိုလို့ရှင်ပို့ပြီးတော့ကျွန်တော်ခက်ခဲအလန့်ဝေးတယ်ပေါ့နော်ဟိုဒီအဓိကကတွားရလာခက်ခဲတဲ့ကိစ္စတွေပါမယ်တခြားတော့ကျွန်တော်လူမှုစီးပွားဆိုင်ရာပြဿနာရှိမှာပေါ့အဲဒါနဲ့ပတ်သက်ပြီးကျွန်တော်ခြေပိုင်းကလက်ချိုင်းပါလေးပဲပြောခဲ့ပြီးတာအဲ TB နဲ့ပတ်သက်ပြီးတော့ကျွန်တော် social determinants အများကြီးထည့်တွေ့ရမယ်ပေါ့နော်သူမှာတခြားသော TV မဟုတ်တဲ့တခြားယောဂါတွေရှိနေတဲ့ဟာလေးထည့်တွေ့ရမယ်။လူမှုစည်းဝါးဆိုင်ရာပြဿနာတွေရှိတဲ့သွားလေးပဲထည့်တွေ့ရမယ်။ဒါကယောဂါတွေပြဖို့အတွက်ဆိုလို့ရှိရင်လည်းအဲ့လိုမျိုးဒီတခြားသောလူမှုစည်းဝါးဆိုင်ရာပြဿနာတွေဖြေရှင်းဖို့အတွက်ကိုပါထည့်သွင်းပြီးစဉ်းစားပေးရမယ်။အဲဒါမှသာလေဆရာတို့ဒီလူကြီးပေါ့နော်ဒီ Hispanic 69နဲ့အပိုးကြီးကတကယ်ထိရောက်တဲ့ TV ဟိုဟာဖြစ်နိုင်မှာဖြစ်တယ်။နှမို့ရင်အရန်ဆိုးသွားပြီးတော့အခုကအဆုတ်မှာလည်းတော်တော်ကြီး extensive ဖြစ်နေပြီပေါ့။အရန်ဆိုးရွားတဲ့ဒီအောင်ပေါက်ပုံစံမျိုးတွေဖြစ်နေပြီဆိုတော့ပြဿနာကသူကဆေးတောက်ကိုတောက်မှရမယ်။ဟိုဒီအသက်အန္တရာယ်ရှိနိုင်တယ်အဲ့တော့ဟိုဟာပေါ့နော်ဒီ standard of care ဖြစ်တယ်ဆိုတာကိုအသေးစားလူနာကိုရှင်းပြရမယ်အဲ DODS ဒီဒါဆရာမတို့ကအသေးစားလူနာအတွက်ကိုထည့်သွင်းပြီးတော့စဉ်းစားရတဲ့အတွက်ကြောင့်ကိုကုသပြီးကုသုံးတစ်မျိုးပဲဆိုတာကိုကျွန်တော်ပြပြပေးရမယ်ပေါ့နော်အဲ့တော့သူကဘယ်လိုလုပ်လိုက်လဲဆိုတာကြတော့အဲ one man supply ပေါ့နော်ဒီဆေးကိုသူကတစ်လတောက်ဖို့အတွက်ကိုဆိုပြီးတော့ဟိုဟာဖြစ်လိုက်တယ်ပေါ့နော်အဲဒီဟိုဟာဖြစ်လိုက်တယ်ဆေးပေးတောက်လိုက်တယ်ပြီးတော့ခါကြတော့မှအဲပထမတလပြီးတော့နောက်ပိုင်းကျလို့ရှိရင်နာလာတိုင်းကိုလာပြီးတော့သူ့ဆေးကိုလာပြန်ယူပေါ့နော် refill လုပ်တယ်ဆိုတာကြတော့ကုန်ရတဲ့ဆေးကလာပြီးတော့လာဖြည့်ပေါ့နော်သူ့ဆေးမှာလာယူပေါ့အဲ့တော့ဘာဖြစ်လုပ်ရလဲဆိုတော့နှစ်လခွဲလောက်ကြာတဲ့အခါမှာသူ့အတူဆေးတောက်ခံလိုက်ပြီးတော့နှစ်လခွဲလောက်ကြာတဲ့အခါမှာ student ယူလိုက်တယ်အဲ့ဒီမှာလည်းပြဿနာကြတော့ student ကာချာက positive ဖြစ်နေအောင်တွေ့ရတယ်ပေါ့နော်အဲ့တော့ကာချာမှာလည်းပဲပေါက်တာဒီကောင်အပေါက်တယ်ပေါ့နော် TB ဟိုပဲ tuberculosis ကိုပဲပေါက်တာပေါ့အဲ့တော့ရတယ်ဒါပေမဲ့ဘာလဲဆိုတော့သူက
ဟို resistant ဖြစ်သေးပေါ့နော်စိတ်ရင်မတည်ဘူးမဟုတ်သေးဘူးအားလုံး sensitive ဖြစ်နေသေးတယ်လို့သူကတွေးရှိရတယ်ပေါ့နော်အဲ့တော့ပြဿနာဘာဖြစ်မလဲအဲ့တော့ပြဿနာဘာဖြစ်မလဲဘာဖြစ်လို့ဒီလူကြီးကဒီလောက်ကြာတဲ့အထိကိုစိတ်သာရတာနဲ့ဘာဖြစ်လို့များဟို resistant လည်းမဟုတ်ဘူးအဲ့ဒါဘာဖြစ်လို့ဒီလူက positive ဖြစ်နေတယ်လို့ကျွန်တော်ပြောမလဲအဲ့တော့တင်းနဲ့သုံးလေးတွေက ABC တွေကဘာယူမလဲနံပါတ်1က lab error ကြောင့်နဲ့ငါတို့မှားတာပေါ့နော်ကျွန်တော်တို့မှားတာတဲ့နောက်ဒုတိယဒီရကြတော့စိတ်မတောက်ဘူးပေါ့နော်အရင်တော့ကဟိုအားလုံးဟာလို colon resection ဆိုတာဦးဖြတ်ထုတ်တာအတွက်ကြောင့်ဦးကနေတော့စိတ်မတောက်ဘူးစိတ်တွေစုပ်ယူဆိုတဲ့ဟာမျိုးဖြစ်နိုင်တယ်စီရကြတော့တော့တင်းရတဲ့အတွက်စေလုံးဝမတောက်တာပေါ့နော်လုံးဝမတောက်တာဖြစ်နိုင်တယ်။နောက်နံပါတ် D ကကြတော့အရင်တော့က hepatitis C ရှိထားတဲ့အတွက်ကြောင့်မလို့ကျမတို့ဆေးပြေဒါပေမဲ့သူကအသေးမကောင်းတဲ့အတွက်ကြောင့်မလို့ဆေးကိုသူကမရဘူးပေါ့လေကိုယ်ခန္ဓာလိုရတယ်။အဲ့တော့ဘာရွေးမလဲဒီအသုံးကိုရရ Merci. ဆေးလို့ရွေးမနော်။အဲ69နှစ်အဖိုးကြီးဆိုတော့ဒါကျွန်တော်နေတော့စဉ်းစားတာပေါ့နော်ဒါအဖိုးကြီးဒီတက်ကြီးရဲ့လူဆောင်ရတာမဟုတ်ဘူးဒါပေမဲ့အဲပြဿနာကြီးအများကြီးရှိနေတယ်ပေါ့နော်သူတို့ရဲ့ဒီစဉ်းစားဖို့စဉ်းစားနေရယ်အစေးတောက်တယ်ဆိုတဲ့ဟာကိုသူဘယ်လိုယူဆပြီးတော့တောက်တယ်နေ့ကိုဆက်ငါးလုံးတောက်မဲ့ဟာကိုတစ်လုံးလောက်တောက်တယ်ဆိုတော့သူ့ကိုသူတောက်တယ်လို့ပဲမှတ်နေရလားပေါ့ဒါယူကျွန်တော်တို့ပြန်ပြီးစဉ်းစားဖို့လိုတာပေါ့အဲ့တော့ဆေးမတောက်ဘူးလို့ကျွန်တော်တို့ယူဆလို့ရတယ် not probably taking the drug ပေါ့အဲ့တော့ဒါကြောင့်မလို့ဒါကာချာက positive ဖြစ်နေတာပေါ့နော်အဲ့တော့ treatment not receiving DODS ဆိုတာ DODS နဲ့တောင်မှပြဿနာရှိနေတဲ့အတွက်ကြောင့်မလို့ဆေးကိုတေချာမတောက်ဘူးလို့ကျွန်တော်တို့ကပြောလို့ရတယ်ပေါ့နော် DODS နဲ့တောင်မှကျွန်တော်တို့ပထမဆုံးက positive ဖြစ်နေတာကိုသူကဆေးကိုဟိုကွာတူတောက်ဆိုပြီးပြေးလိုက်တာပိုဆိုးသွားတာပေါ့နော်အဲ့တော့သူကန်ကောင်းသွားတာအစိုးရအကောင်ကကျွန်တော် resistant မဖြစ်သေးဘူးပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီ case ကနေပြောလို့ရတယ်အဲ့တော့သူကသူ့ကိုဆရာဝန်ဆက်သွယ်ရတာပေါ့နော် contact လုပ်လိုက်ရတယ်ဒီသူနာပြောတာသူ့ကိုဒီ case ကိုခိုင်းတဲ့ဒီ case manager ကနေပြီးတော့သူနာဟိုဆရာဝန်ဆက်သွယ်လိုက်တယ်တက်မှတ်ပြန်ရိုက်တယ်အဲ့တော့ capillary changes ပေါ့နော်အရင်တော့အတိုင်းပဲရှိနေသေးတယ်အပေါ်ပိုင်းကျွန်တော်အစိုးရအပေါ်ပိုင်းအချမ်းတစ်ခုလုံးကအဲ့တော့ခေါင်းပေါက်ကြီးဖြစ်နေပြီပေါ့အဲ့တော့ပြောကြည့်တော့ခါကျတော့ဆေးရဲ့အာနိသင်ကိုတဲ့မခံနိုင်တဲ့အတွက်ကြောင့်မလို့ဆေးမတောက်ပါဘူးဆိုပြီးတော့လာပြီးတော့သူဝင်ခံနေပေါ့နော်အဲ့တော့အချိန်ပိုင်းကသူပြောရတဲ့ခေါင်းကလိမ့်နေရတယ်ပေါ့နော်အဲ့တော့ဘာလုပ်လိုက်လဲဆိုတော့ပေးကောင်လုပ်လိုက်တယ်ပေးကောင်ဆိုတော့ကျွန်တော်ဆေးကိုကြီးတွက်လိုက်တယ်ပေါ့နော်ကုန်လားမကုန်လားဆိုတာကိုဆေးဒါလည်းပဲ၅လုံးတောက်အောင်ဆိုလို့ရှိရင်လည်း၅လုံးကုန်တောက်လားမတောက်လားဆိုတော့ပေးကောင်လုပ်လိုက်တယ်ပြီးတော့လုပ်လိုက်တော့ခါကျတော့ပြန်ပြီးတော့ဟိုဖြစ်လိုက်တော့ခါကျတော့မှကွန်ဖန်လုပ်လိုက်တယ်ဆေးမတောက်ဘူးမတောက်တော့ဘယ်လောက်ရှိလဲ၂လတောင်ရှိဆေးလုံးမမတောက်ပါဘူးနော်အဲ့တော့မသိရောကန်ကောင်းပါတော့ကျွန်တော်ဒါဟိုဖြစ်လို့ရအဲ့တော့နံပါတ်၄နေတယ်ဆိုတော့ဘာစဉ်းစားမလဲပေါ့နော်ဒီလူကိုဘယ်လိုဆက်လုပ်တင်လဲပေါ့နော်နံပါတ်၁က student 3 student ပြန်ပြီးတော့အစ်စ်မယ်ပေါ့နော်ဟိုအစားပြန်လုပ်မယ်ပေါ့နော်ပြောချင်တာ student 3ကအစ်စ် now B ကကြတော့ hearing test ပေါ့နားကြားရဲ့အာရုံစဉ်ဘာလို့လဲဆိုတော့ကျွန်တော်ဒီ TVG နဲ့ပတ်သက်လာလို့ရှိရင်နားအကြားအာရုံစစ်ဆေးရတယ်ပေါ့ဒါမှသာလို့ရင်ဈေးရဲ့အတန်ကိုခဏမှရှိတာမလို့ဆိုစစ်ဆေးရဟာဟိုပြောချင်တာပေါ့အဲ့တော့ဒီမှာတော့အဲ့ option ကိုထည့်ထားတယ်စီရကြတော့ကျူပါကူလင်စကင်တက်စ်ပြန်လုပ်မယ် repeat လုပ်မယ်တဲ့ဒီရကြတော့အကုန်လုပ်မယ် all of that အဲ့တော့ဘာလုပ်မလဲဒီဒီလိုဖြစ်မယ်ဘာဖြစ်လို့လဲ okay သူ speaker စီရနာအကုန်လုံးပြန်လုပ်ခြင်းတယ်ရှင်တို့ပြဟုတ်တယ်လေဘာဖြစ်လို့လဲ reason ရှိရမယ်စဉ်းစားပြီးတော့ဖြေလို့ရတယ်မှန်တာမှားတာပြောင်းဆိုတော့စဉ်းစားပုံသိချင်တာမှားလို့ရတယ်စောက်ဖြေလို့လည်းရတယ်ဒါပေမဲ့ဟိုကြိုးကြောင်းစဉ်းစားရတဲ့ဟာမျိုးဖြစ်ရအောင်သူကခုနစီမတော်လို့သူစနေဖြစ်စမရဟင်ဒီမဖြစ်နိုင်ဆိုရင်ဆရာ A တော့ဖြစ်နိုင်တယ်ဗျာမဟုတ်လို့မပြောအောင်လीအဲ့ဗျာဘာဖြစ်နိုင်လဲအဲ့ဒါကိုအဆောလို့ရှင် A ဆိုရောဘာလို့လဲ A ဆိုရောဘာလို့ A လို့ဖြစ်မှာလဲသူကစေပုံမှာမတောက်တဲ့အတွက်ကြောင့်မလို့စပြူတန်ကိုအစနေပြန်စေတင်တယ်လို့ထင်တယ်တော့ဟုတ်တယ်အစလုပ်ပြီးတက်လာလို့ရှင်ဟုတ်ပြီဟုတ်ပြီပြီးတော့သုံးခုစလုံးကိုပြန်စစ်စင်ပြန်စစ်ပြီးတော့အကန့်နေ creating တွေလည်းပြန်ရှာပြန်ကြည့်ရမှာဗျာဟုတ်ပြီအဲ့မှာကိုကျွန်တော်ဘာတွေ့မယ်လို့ထင်ဘာလို့တွေ့နေမှာပဲလीဆိုတော့ကျွန်တော်တို့ကဟိုဟာဖြစ်ခိုင်းတာပဲ case ကိုကျွန်တော်တို့အစကနေပြန်လောက်ရဆိုဖြစ်သွားပါအဲ့တော့ treatment drug ကို additional scooter နောက်တဲ့သုံးခုယူကာချာတစ်ခါထပ်လုံးပြီးတော့ drug susceptibility လို့ခေါ်တယ်ကျွန်တော်တို့ဆေးရင်ပေါင်းမှုရှိလားမရှိလားဆိုတာဘာဆေးနဲ့တိုးလဲဆိုတာလည်းပဲပြန်ကြည့်ဆိုတော့သူကလောက်ခိုင်းလိုက်တယ်ပေါ့နော်
ပြဿနာပါလေဆိုတော့အစတည်းကဒီစားကျွန်တော်တို့ DODS နေတော့ရတီစားကျကျမမလုပ်တာအတွက်ကြောင့်ဖြစ်တယ်လို့ဒါယူဆလို့ရဒီကိစ္စကကျွန်တော်တို့ကသင်ခန်းစာယူရအဲ့တော့နှစ်လကြာတဲ့အခါမှာ Sweden ရောကာချာရောကအဲ DODS နဲ့ပြန်လုပ်လိုက်တဲ့အခါမှာ restart ပြန်လုပ်လိုက်တဲ့အခါမှာအကုန် negative ဖြစ်သွားတယ်ပေါ့နော် sample လည်းတက်တာအဲ့လိုပြောတယ်နောက်ဆုံးပြန်ပြီးတော့ကောင်းသွားတယ်ပေါ့နော်အဲ့တော့ဗာပြောချင်တာလဲဆိုတော့အခုနကလည်းပြောရတယ်မှာအကုန်လုံးပါပြီးသားပေါ့နော် medical history ကိုကျွန်တော်တို့ကသိဖို့လိုတယ်သူ့မှာဘာတွေပြဿနာရှိတယ်ပြဿနာရတော့သူကအများကြီးပဲအကုန်အရင်တော့ကဟိုဖြစ်တာတွေတနက်မှန်တာတွေထောင်ကျတယ်ဈေးုံကတ်တာတွေရောဟိုမွေးဆေးဝါးသုံးဆွဲတဲ့ကိစ္စတွေရောအစုံပဲပေါ့အဲ့တော့အဲ့လိုမျိုးကျွန်တော်တို့ patient တွေပြပေါ်ပြသတိထားမယ် DODS standard of care ဖြစ်တယ်ဆိုတာကိုအားလုံးနားလည်သိချင်တယ်လူနာလည်းပဲ cooperative ဖြစ်တယ်ဆေးတောက်လာလာတောက်လာဒေသလာလာဆေးတောက်တောက်တယ်ဒါပေမဲ့တေချာမတောက်ဘူးပေါ့နော်သူ့ရဲ့ဒီကျမကြီးနဲ့ပတ်သက်တဲ့သူ့ရဲ့ခံယူချက်ပေါ့သူ့ရဲ့သဘောထားပေါ့ပမာဏနဲ့တွေ့ကြမှာဖြစ်တယ်ဆေးတွေဒီစားပြန်ယူတော့ခါကျတော့ဆေးမကုန်ဘူးအဲ့ဒါကျမတို့တွေ့ရတယ်ပေါ့အဲ့ဒါလေးကိုကျမတို့ပြောချင်တာအဲသူကပြဿနာမရှိတယ်ဆိုလို့ရှိရင်လည်းဒါကိုကျမတို့ပြောပြဖို့လိုအပ်တယ်ပေါ့နော် DODS ဒီတကယ်လို့များအဲ့လိုမျိုး directly observe therapy ပေးရဆိုတာဒီပြဿနာရှိတယ်ဆိုလို့ရှိရင်တခါတည်းပြောပေါ့နော်ဆေးတောက်လို့ရှိရင်အာဘိုက်အောင်လာပြီးတော့ဒါမှမဟုတ်ရှင်တဲ့အသားတွေရမ်းဝါလာပြီးဆေးတအားဝါလာစသည်ပဲဒါမျိုးတွေပြောနိုင်အောင်လို့ DODS မှာတခါတည်းပဲကျွန်တော်စီစဉ်ထားတာဖြစ်တယ်ပေါ့နော်အဲ့တော့ तू က side effect မခံနိုင်ဘူးဆိုပေမဲ့လည်းပဲအဲ तू ကဒါကိုကျွန်တော်တို့ပြောထားခြင်းမရှိဘူးပေါ့နော်ဒီ case မှာတော့အဲ့တော့ treatment failure လို့ကျွန်တော်တို့ပြောလို့ရတယ်ဒေးလာတောက်တဲ့အချိန်ထိကိုဘာမှဟိုမဖြစ်ဘူးကာစာ positive experience ပြောစရစ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကတွေ့ရတယ်ပေါ့နော်အဲ့တော့ pain ကောင်းလောက်လိုက်တယ်ဆေးကိုပြန်ရှင်းလိုက်တယ်ရှင်းတော့ခါကျတော့မှပေါ်လာတယ်သူလိန်ထားတာဆိုတော့ပေါ်လာတယ်အဲ့တော့အဲ့လိုမျိုးအဲသူ့လိုလူမျိုးသားဆိုလို့ရှိရင်တော့ drug resistant ပုံစံဖြစ်သွားနိုင်တယ်ပေါ့ဒါဆန္ဒဆရာမလည်းပြောလိုက်တယ် resistant တော့ဖြစ်နိုင်တယ်ဆေးမတွေ့တာဖြစ်ဒါပေမဲ့သံကောင်းစွာနဲ့ပဲအစိုးရကသူဒီ first line ဖြစ်တဲ့ဒီဆေးတွေကိုအကောင်လုံးတိုးနေတယ်ရနေတယ်ဆိုတော့ဆရာမတွေ့ရပေါ့ဒါလေးကိုပြောချင်တာ Okay အဲ့ဆိုလို့ရှိရင်ဒီ case နဲ့ပတ်သက်ပြီးတော့မကြေလည်တာရှိလားမရှိဘူးဆိုရင်ဆရာမတို့ case 2ဆက်ပါမယ်ဟုတ်ဟုတ် Okay ဒါက respiratory isolation ပေါ့နော်32နှစ်ကောဂေးရှင်းနေပေါ့နော်အဲကောဂေးရှင်းဆိုတော့ကျွန်တော်ဒီဘက်ရှေ့တိုင်းဘက်ကမျိုးသားတရားပေါ့သူလည်းပဲ emergency ရောက်လာနော်အဲ့တော့အဓိကရောက်လာတဲ့ဟို symptom ကတော့ cross hemoptysis hemoptysis ဆိုတာကျွန်တော်တို့ကချောင်းဆိုးတဲ့အချိန်မှာတွေးပါတာ cross ဖြစ်တယ်ဆိုတာလို့အရင်ကပုံဝင်လဲလဲဆိုတာနည်းနည်းသွေးစာလေးရောက်ဖို့ပဲနဲ့ချောင်းဆိုးတဲ့အချိန်မှာတွေးရအများကြီးပါလာတော့ဆိုတော့အဲ့တော့နှစ်လရှိပြီချောင်းဆိုးနေတာ25ပေါင်တော့ကြာသွားတယ်32နှစ်ပဲရှိသေးတယ်သူကအရင် weight တွေအများကြီးကြာသွားတယ်ဓာတ်မှန်ရိုက်လိုက် night sweat တွေပါလို့ရှိတယ် fatigue ဖြစ်တယ် fatigue ဆိုတာနုံးတာကိုပြောတာအဲ့တော့ဟိုဓာတ်မှန်ရိုက်လိုက်တယ် bilateral cavity ပေါ့သူလည်းအလိုပဲအကောင်းပေါက်တွေဖြစ်နေပြီအဲ့တော့အဆုတ်မှာအကောင်းပေါက်တွေဖြစ်နေပြီအဲ့တော့ဘာဖြစ်လဲဆိုတော့ရှိလိုက်တယ်မိရက four plus ဖြစ်နေတယ်အဲ့တော့ဘာလို့လဲဆိုတော့ဒီမှာ NAD တက်ဆိုတာလို့ဒါဘာလို့ထင်လဲဒါကျွန်တော်သင်တဲ့နေရာမှာပါတယ်မလားဒါဘာကိုပြောတာလဲဘာလို့ဒါကိုစစ်တယ်လို့ထင်လဲသူကြတော့ခုနလူကြီးကြတော့မစစ်ဘူးဒီလူကြတော့စစ်တယ်ဘာဖြစ်လို့လဲပြောဖော်ပြတယ်ဖြစ်ဟတာာပလြိောုလို့ရလေ problems ဖြစ်နေလို့ပြောဖြစ်လဲဟုတ်တွေးတယ်တွေးဟုတ်တွေးပါတွေးပါပါနေလို့အဲ့ဒါကြောင့်တွေးပါတာဟုတ်တယ်ဟုတ်တယ်တွေးပါဟုတ်တယ်ဒါပေမဲ့ဘာဖြစ်လို့လဲဘာဖြစ်လို့လဲအနေဒီဘာလို့ဆက်လိုက်တာအနေဒီကဘာလို့ဆက်တာလို့ထင်ဒီကကျွန်တော်တို့ကတွင်နေဦးပေါ်အရှိခံထားလို့လားဆရာအရှင်ကြီးကဘယ်တလိုော်ပြတောွင်နေဦးပြဘာအရှိခံလဲဖြစ်ဦးအဲ no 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 အဲကျွန်မပြပြမယ်ဒီ test နဲ့ပတ်သက်ပြီးဆိုတော့အသေးစိတ်မသွားဘူးဒါပေမဲ့ကျွန်တော်တို့သင်ခန်းစာထဲမှာတော့ဘာပါခဲ့လဲဆိုလို့ရှိရင်အဲစီးရင်ပါတဲ့ပြဿနာကိုစစ်ဆေးဖို့ရန် address ကိုကျွန်မတို့ genetics pad ဆိုတဲ့ဒီ set နဲ့အားကျွန်မတို့စစ်တယ်လို့ပြောခဲ့တယ်ပေါ့နော်အတူတူပါပဲတော့ genetics pad ဆိုတာအဲ NAD ဆိုတာကျွန်မတို့ nucleus ဆိုတာ molecule level ကိုသွားပြီးတော့ TV ကိုရှာဖွေရပေါ့အဓိကစီးရင်ပါတာအချင်းချင်းကျွန်မတို့စစ်တာအဲ့တော့အရန်ကိုကျွန်မတို့ TV လို့ထင်တယ်ယူဆရတယ်ဆိုလို့ရှင်လည်းပဲ NAD ဆက်တယ်ကျွန်တော်တို့ဒီရန်ကုန်တို့အန်လေးလိုမျိုးဈေးရုံအကြီးကြီးပေါ့နော်ဒီ TV center အကြီးကြီးမှာဆိုလို့ရှင်ဒီလိုမျိုးဆက်တွေထားတာပါဆိုတော့ဒီနေရလာတဲ့လူနာတွေကိုအရန်ကိုကျွန်တော်တို့ပြန်ပြီးတော့နောက်တစ်ခေါက်ဒီ center ကိုလာနိုင်ဖို့ရန်လိုခဲနေတယ်ဆိုလို့ရှင်အတူတူပဲပေါ့နော်အဲ့လိုမျိုးတွေဆိုရင်ဒါရဲဆေးပေးလိုက်လို့ရအောင်ဆိုပြီးတော့ကျွန်တော်တို့ဆေးရင်ပါမှု TV ရှိလားမရှိလားဆိုစစ်တာပေါ့အဓိကတော့သူကအဲ့ဒီ resistant ဖြစ်တဲ့ဟာကိုသိကျင်တဲ့ကြောင်စစ်တာပေါ့မြန်မြန်လေးပဲဟိုရရတယ်သူကနာယီပိုင်းအတွင်းမှာစစ်ဆေးတဲ့အဖြေကိုသိနိုင်တယ်ပေါ့နော်အဲ့တော့ smear positive ဖြစ်နေ
အဲအဲ့တော့ကာချလဲလုပ်တယ်စန်စရီတက်တယ်လုပ်တယ်ပေါ့နော်နောက်တစ်ခုကကျရင်တော့အကူကအရင်တောက်တယ်ပေါ့30နှစ်ဆိုတော့ဒါကျွန်တော်တို့အကူကတောက်တဲ့ဟိုဟာပေါ့လေသူတောက်ထားတဲ့အနေထားရှိတယ်ဆိုတော့ကျွန်တော်တို့အသက်နဲ့ချိန်ပြီးစဉ်းစားလို့ရအောင်လို့ HIV negative 0 0ကပေါ်စတစ်ဖြစ်နေနော်ငွေလေးပဲရှိသေးတယ်အဲ့တော့ cigarette တောက်တယ်ဟိုဟာပေါ့ချောင်းဆိုးလဲချောင်းလဲဆိုးတယ်ပေါ့နော် smoker ကော့ပေါ့ချောင်းစိလိသမားတောက်တဲ့ချောင်းဆိုးတဲ့ဟာမျိုးပေါ့နော်အရင်ကကျွန်တော်အဆုတ်ယောဂပုံစံမဟုတ်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ဒါကဘာလဲဆိုရင်ဒီ case ရဲ့ scenario ပေါ့နော်ဒါကြောင့်မလို့လည်း25ပါကို2လအတွင်းမှာအရင်ကြီးဝိတ်ကြွားတာကျွန်တော်တို့တွေးရှိရတာပေါ့နံပါတ်1ကဘာဖြစ်ရမှာလဲဆိုတော့ဒီလူနာကိုစေုံတင်လိုက်တယ်မိရပေါ်စတစ်ဖြစ်နေပြီအရင်ကိုလည်းဝိတ်တွေကြာပြီးတော့ဟိုကပေါ့တခြားသောယောဂဗီရိုးစ်အတင်းအောင်တော့ဗီရိုးစ်ပိုးတွေပါရှိနေတဲ့အတွက်ကြောင့်သူ့ကို A all ရုံးထဲမှာထားလိုက်တယ် all ဆိုတာ airborne infection isolation ပေါ့နော်ဒီလေရသစင်ကူးစက်တဲ့ယောဂတွေကို isolate လုပ်တဲ့အခန်းထဲမှာသွားပြီးထားလိုက်တယ်သူတို့ရှိမှာကတော့ဒါကိုဟို respiratory isolation ပေါ့ဒီ case ကလည်းပဲဆိုမှာ respiratory isolation ကိုပြောချင်တာ respiratory ဆိုတာကျွန်တော်အသက်ရှူလမ်းကြောင်းကိုပြောတာ isolation ဆိုတာကြတော့ဒီသက်သတ်မှတ်လိုက်တာပေါ့အဲ့တော့အသက်ရှူလမ်းကြောင်းဆိုင်ရဲ့ယောဂတွေကိုကူးစက်သူကနေပြီးတော့ပြန်ပြီးတော့ပြန်နှံ့ရခြင်းမရှိလေအောင်သူ့ကိုကျွန်တော်တို့ကတက်တက်ခွဲထားလိုက်တဲ့အနေအထားအဆိုပါပဲအဲ့တော့နံပါတ် A ကသူ့ကိုထားတယ်လားပေါ့နော်နံပါတ်A ကထားတယ်လားဆိုတော့နံပါတ် A ကမထားတယ်ဘူးလေဘာလို့ဆိုတော့ confirm လို့ဖြစ်သေးလို့ TV confirm မဟုတ်သေးဘူးလေနံပါတ် B ကကြတော့မထားသေးဘူးဘာလို့လဲဆိုတော့ကအဆုတ်ကင်ဆာတွေပါရှိနေတယ်ဒါကြောင့်မလို့ isolation လုပ်မယ်ဆိုလို့ရှိရင်ကြတော့ဒီလိုကင်ဆာသမားတယောက်လည်းဖြစ်မယ်ဆိုလို့ရှိရင် isolation လုပ်တာအရင်သူ့အတွက်ကို distressing ဆိုတာကြတော့စိတ်နှောင့်ယှက်ဖြစ်စီရပေါ့အဲ့တော့မလုပ်ဘူးဘာလို့လဲဆိုတော့သူကဟိုပါပေါ့တခြားလူတွေနဲ့ပဲထားလို့ရတယ်တဲ့အဲ့တော့လုပ်မယ်နံပါတ်ဒီရကြလုပ်မယ် all room ထဲမှာထားမယ်အဲ့တော့ဘာရွေးမလဲနံပါတ်1နံပါထတ်လို1့နံပါတ်2ဟမ2နဲ့2ဟမ်2 4 plus 1 4 plus 1 2 plus 2 plus 2 ပြောတခုပြောဘာဘီဘာဘီနံပါတ်2 B မထားဘူးပေါ့နော်မထားဘူးကင်ဆာဖြစ်နိုင်အဆုတ်ကင်ဆာဖြစ်နိုင်တယ်ဒါကြောင့်မလို့လူနာကိုရှေးရိုးရှေးရှုပ်ပြီးတော့ဟိုမှာထားမယ်လို့ပြောချင်တာပေါ့အဲ့တော့အဓိကကဒီလောက်ဖြစ်နေပြီ smear positive ဖြစ်နေရ popless ဖြစ်လို့ပြောပြီးသွားပြီဆိုလို့ရှင်တော့ကျွန်တော်တို့က TV လို့ယူဆလိုက်ပြီ TV confirm ဖြစ်သွားပြီလို့ပြောချင်တယ်ဒါကြောင့်မလို့ smear positive result ကိုဘာလို့မယုံတာလဲဆိုတော့ you ဘာဖြစ်လို့မယုံတာလဲဆိုတော့ you ပြန်ပေးရမယ်ဘာဖြစ်လို့မယုံတာလဲ smear positive ပေါ့problem me da မိသွားရဟာမမေ့အောင်လို့ဒီမှာကျွန်မပေါ်ပလလတ်ာချင်းနေအတားပြထားတယ်။ Ismia positive focus ကိုကျွန်ဆတီော်ယတပာစပေြထားတာလေ။အဲ့ဒါ short sheet ရယ်နော်ယူလို့အဲ့ဒါ။အဲ့တော့ overall မှာထားမယ်။ Ismia positive ဖြစ်နေတယ်။ Very infectious ပေါ့နော်။အရန်ကိုလူလျှောက်ပြန့်တော့မှာ။လူကလည်း25ပေါင်ပြဆိုတခြားယောဂတွေလည်းရှိနိုင်တယ်။အဆုတ်ကင်ဆာတွဲနဲ့တွဲပြီးတော့ TB လည်းရှိရယ်နော်။ TB ကဒါပေါ့ရယ်။အဲ့တော့ TB ကဟိုဆင်းရဲသားယောဂပေါ့နော်။တခြားပြဿနာတွေအများကြီးရှိတဲ့အချိန်မှာ तू ကလို့ကန်ဆုမသွားရလို့ပိုးလိုက်လို့ရတဲ့ဟိုယောဂလိုတော့ပြောလို့ရတယ်အဲ့တော့အဲ့လို TV နဲ့တခြားယောဂတွေနဲ့တွဲရွေးရှိနေလို့ရှိရင်ကုပေးရတဲ့ဆရာဝန်တွေအားလေးပဲအများကြီးကောင်းစားရတယ်ပေါ့နော်နောက်စစ်စစ်ရတဲ့ laboratory test တွေကပို့ပြီးတော့များလာဒါတွေကတော့တည်ထားပါအဲ့တော့ချောင်းဆိုးတယ်ဆိုပြီးတော့တလိလေးထုတ်လိုက်ပြီးတော့laboratory ရောက်လာပြီ smear ရဲ့ grading လေးပြီးလိုက်လို့ရှိရင် TV သိသက်သာသွားပြီဆိုတဲ့ဟာမျိုးကတော့တိတ်ပြီးတော့ရိုးစင်းလွန်အားကြီးတယ်အဲ့လောက်မယိုးစင်းဘူးအဲ့လောက် TV လူနာတယောက်ကူရတယ်ဆိုတာအဲ့လောက်မယိုးစင်းဆိုတာယူလို့သိသေးကျင်တာအဲ့တော့ patient ဒီ NAD test ပေါ့နော်သူ့ရဲ့ nucleic acid molecule test ဆိုရတဲ့ခါမှာလည်းပဲ positive ဖြစ်တယ်အဲ့တော့ standard for drug regimen ပေါ့နော်သူက C4 မျိုးပါပေါ့နော် C4 စပြီးတော့တောက်ရတယ်အဲ့တော့တော်သေးတယ် C ကိုတော့သူခံနိုင်ရှိ autolytic ဆိုတာကြတော့ဒီ C နဲ့ပတ်သက်ပြီးတော့ side effect ပါညာတိုင်းကိုခံနိုင်ရှိတယ်ဆိုတော့သိရတယ်အဲ့တော့၄ရက်ကြာတဲ့အခါမှာ hospitalization ဆေးရုံတင်ပြီးတော့၄ရက်ကြာပြီးတဲ့အခါမှာဆိုလို့ရှိရင် local department ကိုသူကဆက်သွယ်လိုက်တယ် local department ဆိုတာ health department ဆိုတာဒေသန္တရလူပါသူကအဲ့တော့ဆက်ပြီးတော့အခါကြာတော့ဒီလူနာကို TB ရှိတယ်ဆိုတာ report လုပ်လိုက်တယ်နော်ဒီလူနာဆင်းရဲပေးလိုက်တယ်အဲ့တော့ဆေးရုံဆင်းလိုက်ပေးလိုက်တော့မယ်အဲ့တော့ဆေးကိုသူကဆေးရေးပေးလိုက်တယ် prescription ပေါ့နော် prescribe လို့လည်းဆိုတာဆရာဝန်ရဲ့ဆေးညွှန်ပေါ့ဆေးညွှန်ကတော့ဒီဆေးတွေမျိုးပေါ့နော် INH rifampicin pz EMB နောက်တစ်ခါကြာတော့သူ ਨੇ တွဲရွေးတောက်ရဗီတာမင် B6 ပေါ့နော်အဲ့တော့ပေးလိုက်တယ်အဲ့တော့ကျွန်တော်တို့နံပါတ်1ကဘာစဉ်းစားမလဲဆိုလို့ရှိရင် appropriate response ပေါ့နော်ဒီဆေးဝါပေးစင်းမယ်ဆိုလို့ရှိရင်ဒီလောက်ဖြစ်နေတဲ့လူနာတရားကိုဆေးဝါပေးစင်းမှာလားဆိုပြီးတော့ကျွန်တော်စဉ်းစားပို့ရန်အတွက်ကိုဒီ question ကိုထည့်ထားရတယ်။နံပါတ် A ကဆေးမယ်ဆိုလို့ရှိရင်လူနာကို documentation ဆိုတာမှတ်တမ်းမှတ်ရအနေနဲ့ပေးထားလိုက်ရ information
ဒီကမှာကြတော့အဲဆေးကိုဒီမှာ prescription ပေါ့နော်ဆရာဝန်ညွှန်ပြီးတဲ့ဆေးစာအတိုင်းကိုပေးလိုက်မယ်အဲ့တော့ dishes DC ဆက်လုပ်ပါနော်ဒီ dishes လုပ်ဖို့အတွက်ကိုဆက်လုပ်ပါဒါပဲဇာတ်လမ်းနောက်နံပါတ်2အားကြတော့အဲသင်လို့မရသေးဘူးသင်လို့မရဘူးဘယ်ချိန်မှသင်လို့ရမယ်ဆိုလို့ရှိရင် prescription ကိုဟိုဘက်ကဒေသန္တရကနေပြီးတော့အဲပေးလိုက်ပြီလိုအပ်တဲ့ဆေးထားလိုက်ပါတော့ဒီဆေးအလုံးတရာထားလိုက်ပါအဲ့အလုံးတရာအကောင်လုံးရပြီးတော့ခါကြတော့မှာလက်ထဲရောက်တော့ခါကြတော့မှာလေးစင်ဟိုင်းမယ်အဲ့ဒါအဲ့ဒါမရမစင်ဒီမှာမစင်ဟိုင်းဒီဘာလို့လဲဆိုတော့ပြဿနာရှိရပါတော့နော်ဒီလူနာအရင် infectious ဖြစ်နေတဲ့အတွက်ကြောင့်အဲ့နံပါတ်4ကကြတော့သူကအာမရသေးဘူးဒါဆိုပြီးတဲ့ဒီ standard criteria ပေါ့ဒီစင်းဖို့အတွက်ကိုမလုံလောက်သေးဘူးဆိုပြီးတော့ဒါစာရွက်စာရက်အနေနဲ့ဒါခြေပေးလိုက်မယ်ပေါ့နော်နောက်နံပါတ် D ကကြတော့အာဒီ spacing လိုက်ပြီးတော့ဟာကြတော့မှာပဲထပ်ပြီးတော့ဒီသန္ဓေကိုပြန်ချိန်ပေါ့ဆိုတော့ကတစ်ခုပြီးတော့ဟာကြတော့မှာနောက်တစ်ခုကိုပြန်ပြီးတော့သွားဖို့အတွက်ပြောတာအဲဒီမှာသူ့ရဲ့ဒီစန့်ကျင်ဘက်ကတော့ B ကကြတော့အားလုံးရပြီဆေးလက်ထဲမှာအလုံးလုံးရပြီဆိုတော့ဟာကြတော့မှာ B စင်လို့ပြောတော့အဲ့တော့ A B C D ကတော့အဲ့လိုပါတယ်အဲ့တခုယူရမယ်ဘာယူမလဲဘာဒီစီအလုံးရပြီမှာပြန်စမ်းပြရပြီမှာပြန်စမ်းအဲ့တော့ B ပေါ့အဲ့တော့ကျမတို့ကဒီမှာအာဟိုပါပေါ့နော်ဆေးအောင်ဆင်းလို့မရသေးပါဘူးနော်ဒီ patient ကဘာလို့လဲဆိုတော့ does not meet the criteria for the discharge ဆေးအောင်ဆင်းလို့ရတယ် criteria ဆိုသတ်မှတ်ချက်တွေထဲမှာတောင်မပြည့်မီသေးဘူးအဲ့တော့ဘာဖြစ်လို့လဲဆိုတော့အရန်ကို infectious ဖြစ်တဲ့ 4+G ကို၄ရက်ပဲဆေးရုံတင်ပြီးတော့ OKV ဆိုရဲဆေးရုံပေးဆင်းมาလာပေါ့เนาะအဲ့တော့အရန်ဟို NAD test ပါတော့ positive ဖြစ်နေရအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်သူ့ကိုဘာလုပ်ရမလဲဆိုလို့ရှိရင် consecutive negative smear ပေါ့เนาะ၃ရက် Z-type ဆံမတို့ smear negative ဖြစ်တဲ့ဟာရှားဖို့အတွက်လိုအပ်တယ်အဲ့တော့အနည်းဆုံးကတော့ဆံမတို့ဆေးကို၁၀ရက်လောက်တော့တောက်၁၀ရက်တောက်ပြီးတော့ခါကျတော့မှာကိုကောင်ဒီ STD smear တစ်ချက်ပြန်စစ်ပြီးတော့သူ့ရဲ့ reserve ပုံကိုကြည့်ပြီးတော့မှာပဲအဲကျမတို့ကဒီဆေးရုံဆင်ဖို့အတွက်စဉ်းစားပေးရမှာပေါ့နော်အဲမလိုဘဲနဲ့လည်းဒီ TV လူနာကြီးတရားတော့6လဆေး6လဆိုတော့6လလောက်ဆေးရုံတင်ပြီးတော့ room ကတော့ same type ပေါ့လေအဲလူနာ stable ဖြစ်ပြီပေါ့သူ emergency ကိုရောက်လာပြီနော် hemoptysis ရှိပြီးတော့သွေးထောင်းဆိုးထဲမှာသွေးအရန်ပါပြီးတော့ရောက်လာပြတဲ့ကြောင့်ထပ်ပြီးတော့အိမ်ရောက်သွားပြီးတော့3ရက်လောက်နေပြီးတခါပြန်ထောင်းဆိုးပြီးဆေးရုံရောက်လာဘယ်လိုလုပ်မလဲပေါ့ဒါကိုကျမတို့စဉ်းစားဖို့လိုပါတယ်အဲတော့အဲ့တော့ clinical improvement ရှိလားမရှိလားဆိုတော့ကြည့်တဲ့အခါမှာ not noted ပေါ့နော်ဘာမှပြတ်ဘာမှလည်းမတိုးတက်လာဘူးသူကကြည့်လိုက်တယ်ကြည့်လိုက်ပြီးတော့ဆေးဟိုပါပေါ့ဆေးတောက်ခံထားလိုက်တဲ့အခါဆိုတဲ့အခါမှာတော့တိုးတက်လာမတွေ့ရဘူးအဲ့တော့ဘာဖြစ်လဲဆိုတော့ပထမတော့အဲသူက fairly cooperative ပေါ့နော်ပူပေါင်းတယ်ပူပေါင်းတယ်ဆိုတော့ဆေးတောက်တယ်ပထမတစ်ပတ်ဆေးရုံတက်တဲ့အချိန်မှာတော့ okay ရယ်အဲဆံဝလာစမ်းသပ်ခံတယ်ဆေးတောက်တယ်ပိုင်းတယ်ပေါ့နောက်ဘာတွေ့လဲဆိုတော့ဟောဂန်နဲ့အတီတီလမ်းရှာဟောဂန်ဟောဝေးဆိုတော့ကျွန်တော်ရှောက်လမ်းပေါ့ရှောက်လမ်းမှာသူက mass method ပဲနဲ့ရှောက်သွားတယ်နှစ်ခါလောက်တွေ့တယ်အဲ့တော့ဒူနာပြူကနေပြီးတော့လိုက်ချောင်းတယ်လိုက်ချောင်းတယ်ဆိုတော့သူကပြဿနာရှိလားမရှိလားသူကစစ်ဖို့လွယ်တဲ့ကြောင့်သူလိုက်ကြည့်နေတာပေါ့နော်အဲချောင်းတဲ့ခါမှာအဲချောင်းနှစ်ခါမိရပေါ့မိတော့ခါကျတော့ hospital staff ကအရင်စိတ်ပူလာပြဿနာပဲဒီဟောရှောက်သွားနေလို့ရှိရင်နော်ဆေးရုံတောင်ဒီနေ့ရှောက်ပြန်တော့မှာပဲဆိုပြီးတော့တခါသူကဒေသနာကိုအကြောင်းကြားလိုက်တယ်ဟိုပါပေါ့ဒီဒီပြဿနာရှိရပေါ့နော်အဲ့တော့နံပါတ်3အနေနဲ့ဘယ်လိုလုပ်မလဲပေါ့အဲ့တော့ A ကဘာဆက်လုပ်မလဲပေါ့နော် physician request ပေါ့သူဒီဟာနဲ့ပတ်သက်ပြီးဆေးတောက်ပြန်အတွက်ကိုဆေးညွှန်ရေးပေးဖို့ရအတွက်ကို physician request ဆိုကျွန်တော်တို့ဘယ်လိုလုပ်တင်လဲပေါ့နော်အဲ့တော့ agree to coordinate discharge ပေါ့နော် okay လား patient လိုက်ပါပေါ့နော်အဲ DODS ရှိနေရဆိုလို့ရှိရင် DODS နဲ့ဆက်သွားအဲ့ဒါဆိုလို့ရှိရင်ဆေးကိုဆင်းလို့ရပြီအဲ့တော့နောက်တဲ့ B ကကြတော့နေအောင်ခဏနေအောင်3ကခုနကပြောခဲ့လို့ပဲ smear negative ဖြစ်ပြီးတော့ခါကြတော့မှဆေးလဲတောက်လာပြီ clinically လေး improve ဖြစ်လာပြီဆိုတော့ခါကြတော့မှ home arrangement ဆိုတာကျွန်တော်လို့ home arrangement ဆိုတာကသူအိမ်ပြန်သွားပြီဆိုလို့ရှိရင်ရောအိမ်မှာရောက်ဖြတ်နေမှာအဲ့လိုပဲရောက်သွားနေမှာဆေးဥမှာတော့မှဆေးမရှိကံပြီးရောက်သွားနေပြီ mass method ပဲနဲ့ရောက်သွားနေပြီဆိုရင်အိမ်မှာရောသူကတော့လုံးမှာလဲပေါ့နော်အဲ့တော့အဲ့ဒါကိုလည်းကျွန်တော်ထည့်သွင်းဖို့လိုတယ်ဆိုပြီးတော့ home arrangement စဉ်းစားပေးအဲ့ဒါပြီးတော့မှ okay လို့ကျွန်တော်ပြီးစင်တယ်ပေါ့ now C ကကြတော့အဟိုပါပေါ့ patient ကပြဿနာဟိုဟာဖြစ်နေအဲ့တော့ဟိုဟာပေါ့ဒီဟိုဟာဖြစ်လိုက်တော့ပြဿနာတက်မှာဆိုလို့ patient လိုက်တော့ပေါ့နော်အဲ့တော့ပြဿနာဟိုဟာပေါ့ဆေးမှာပါလားပြဿနာရှာအောင်လဲဆိုတော့စဉ်းစားရဲ့အနေထားပေါ့နောက် D ကကြတော့ deny discharge ပေါ့နော်အဲ့တော့ဘာမှဟိုဟာဖြစ်ဘူးဆိုလို့ရှိရင် susceptibility ဆိုတာဆေးတိုးတယ်မတိုးတယ်ဆိုတာစာရဲပါတယ်မသိသေးခင်မှာ DC မပေးနိုင်ဘူးလို့ကျွန်တော်တို့ပြောမယ်ပေါ့နော်အဲ့တော့တခုယူရမယ်ဆိုရင်ဘာယူမလဲ B B patient မှာprescription ပေါ့ CP ရဲ့နည်းကိစ္စနဲ့ပတ်သက်ပြီးတော့အဲ B ကိုရွေးမယ်လို့ပြောလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအဲ
ဒီကပြန်ပြီးတော့ဒီ negative ဖြစ်တဲ့အချိန်မျိုးစဖို့ရန်လိုအပ်တယ်ဆိုတာအဓိကပြောချင်တာ။အရင်ဆိုးနေတဲ့လူနာတရားကိုကျွန်တော်တို့ကအရင်ဆိုးနေတဲ့သားနဲ့ကို DODS ရပဲဆိုတော့ပေးစင်မယ်ဆိုလို့ရှိရင်ခုနကပြောသလိုပဲနောက်တစ်ဆီယုံတစ်ခါတက်ရတဲ့ဟာမျိုးပြဿနာလေးပဲဖြစ်နိုင်တယ်ပေါ့နော်။အဲ့တော့ဘာဖြစ်လဲဆိုတော့သူကအဲဒီ TV ကိုတခြားတော့ဒီဟိုပါပေါ့အရင်ဆိုးရွားတဲ့ပုံစံမျိုးဖြစ်သွားမှဆိုးတဲ့အတွက်ကြောင့်မလို့နောက်ဒီမှာရေးရတာက public health ပေါ့ပြည်သူလူထုရဲ့ကျန်းမာရေးဒီဟိုပါချိန်ဆောက်တဲ့အနေအမျိုးမဖြစ်လာနိုင်စေရန်အတွက်ကိုကျွန်တော်တို့အားလုံးပူးပေါင်းဆောင်ရွက်ဖို့လိုတယ်ဆေးရုံနဲ့ခုနကပြောရဲကျွန်တော local health department နဲ့ပေါ့နော်ဒေသန္တရနဲ့ပူးပေါင်းဆောင်ရွက်ပြီးတော့ခါကြတော့အဲဟိုပါဖြစ်ဖို့လိုတယ်အချိန်ဆက်ပြီးတော့လုပ်ဖို့လိုတယ်ဆိုတော့ဆေးရုံကဆင်းပြီးသွားရင်ဒေသန္တရက staff ကဒေသန္တရကဒီကျန်းမာရေးလုပ်သားနေပြီးတော့ဆက်လက်ပြီးတော့တာဝန်ယူရပါတော့ဆေးရုံကတော့သူနာပြုလိုက်ချောင်းဘူးပေါ့ဒီသွားတော့ချောင်းလာတာမဟုတ်တာပြင်မယ် local health department မှာလေးပဲသူနာပြုကို staff လို့ရှိတယ်သူတို့တွေကနေဆက်လက်ပြီးဒီ case ကိုဆက်ကံရမှာပေါ့နော်အဲ့လိုဆိုလိုတာအဲ့တော့ဘာဖြစ်လဲဆိုတော့ patient ကိုအဲဆေးရုံမှာလာပြီးတော့အဲ့ဒီသန္ဓေဆရာမကနေပြီးတော့လာကြည့်တယ်နော် short ရှိရဲ့ဒီပြဿနာရှိရဲ့အတွက်ကြောင့်လာကြည့်တယ်သူ့ရဲ့ distress ကိုပေါ့ဒီဆေးရုံကဆင်းမဲ့ဆိုလို့ရှိရင်ဘယ်လိုဆက်လုပ်မလဲဆိုတာကိုဟိုဆက်လက်ပြီးတော့ချိတ်ဆက်ဖို့အတွက်ကိုကြိုပြီးတော့မစင်းငင်တွေကလာချိတ်ထားတာပေါ့နော်ဆေးပေးတာမဟုတ်ဘူးနော်ဆေးပေးတဲ့အချိန်တွေမရောက်ဘူးလူနာရောရင်လာကြည့်တာ patient ဆို visited the hospital ပေါ့အဲ့တော့အဲပြဿနာပါရှိလဲဆိုတော့သူတို့အိမ်တင်ရောက်သွားပြီဆိုလို့ရှိရင်လည်းပဲ home arrangement လုပ်ဖို့ရန်အတွက်ကိုအဲစီစဉ်ပေးရတယ်အဲ့တော့အိမ်မှာကနေတာကလေးတွေရှိရပေါ့နော်အဲအိမ်ဘေးမှာကလေးတွေရှိရအဲ့တော့ဘာဖြစ်လဲဆိုတော့ဘေးကကလေးတွေလည်းတစ်ခါထည့်ပြီးကူးမှာဆိုတဲ့အတွက်ကြောင့်ကျွန်တော်ထပ်ပြီးတော့ဟိုစဉ်းစားပေးရတယ်ပေါ့နော်သူဖြောက်သွားနေမှာဆိုတဲ့အတွက်ကြောင့်လို့နံပါတ်4ကဘာဆက်ပြီးတော့မိထားလဲဆိုတော့အခု respiratory isolation နဲ့ပတ်သက်ပြီးတော့အဲဆေးရုံကနေပဲဘာစာဝင်လုပ်ပေးရမယ်ပေါ့နော် important tasks of the hospital visit ပေါ့နော်ဒီဒီအဲဒီဒီဆေးရုံမှာလာပြီးတော့ဒီဟိုအဖြစ်ရနေသူနာပြုရနေကိုလာကြည့်ရရှိမှာတစ်ခါတည်းပဲဘာလုပ်ပေးသွားမယ်နံပါတ် A က educate the patient ပေါ့နော်ဒီလိုနာဒီစာရှင်းပြပေါ့လေဒါသူက educate လုပ်တယ်ဆိုတာ head education ပေးတယ် TB control နဲ့ပတ်သက်ပြီးတော့အိမ်မှာပဲနေရမယ်ဆိုပြီးတော့ပြောမယ်ပေါ့နော်ဒါမှားမယ်ပေါ့အဲလိုက်နာခိုင်းမယ်ပေါ့အဲ့တော့နံပါတ် B ကကြတော့ဒီ mistrust တွေမလုပ်နဲ့ဆေးပုံမှန်တောက်ပေါ့နောက်တစ်ခါကြတော့ဒီသူနာအတွက်ကိုလည်းဆေးတွေ ready ဖြစ်အောင်လို့ပြင်ဆင်ခိုင်းနိုင်မယ်နောက် C ကကြတော့ဒီ TV နဲ့ပတ်သက်ပြီးတော့ pathophysiology ရှင်းပြမယ်เนาะဒီအဲဟိုပါပေါ့ဒီယောဂဖြစ်ွားတဲ့ပုံစံလို့ TV ကူးဆက်တဲ့ပုံစံတွေပါတယ်ကိုလူနာနားလည်းရှင်းပြမယ်နောက်နံပါတ် D ကကြတော့ဆေးလေးမတောက်မျိုးပေါ့เนาะဆေးလေးတောက်တဲ့ဆေးလေးမတောက်ဖို့အတွက်ကိုဒါ smoking cessation class ဆိုတာဒီဆေးလေးဖြတ်ဖို့အတွက်ကိုသူကသင်တန်းနေရှိရဲအဲ့သင်တန်းကိုတက်ခိုင်းမယ်အဲ့ဒီကတော့ဘာရွေးမလဲ C ဒီလိုဘာပြီ A A မယ်ပြောရမယ်အဲ့တော့ A ပြောရ B ရှိတယ်ပြောရမယ်ပြောပြီးကြောက်လို့ကြာဒါဘာသာရဲ့နော်ဘာသာရဲ့နော်အဲဘာသာရဲ့ကိုရှင်းပြမှာဆိုဒီ class တက်ခိုင်းမှာပေါ့ဒီလိုမျိုးတက်ခိုင်းမှာပေါ့အဲ့တော့ educate လောက်ရမယ်ပေါ့နော်လူနာကိုပညာပေးရမယ်ဒေသနားလည်းရှင်းပြ home isolation လောက်ရမယ်ဆိုတော့ပြောပြမယ်ပေါ့နော်အဲ့တော့ချောင်းဆိုးရည်ဒီ etiquette ပေါ့နော်အဲ့မှာဘာတွေပါမလဲဆိုရင်ချောင်းဆိုးတဲ့အခါမှာလက်ကမ်းမောအုပ်ပြီးဆိုးပါ mask လူသွားများရည်နေအော်ပါပေါ့အပြင်ထွက်မယ်ဆိုလို့ရှိရင် mask တပါတို့မဖြစ်မနေပေါ့နော်အပြင်ထွက်မယ်ဆိုရင် mask တရမယ်ချောင်းဆိုးတဲ့အခါမှာလေးပဲအကိုခံနေပါဆိုလို့ရှိရင်တော့လက်ကမ်းမောပါညာနေတော့အဲ့ဒါတွေကိုတခြား show ဖို့ဒီစေကြောတက်တယ်တံပြီးလောက်ရမယ်ကိုယ့်ကိုအခန်းတစ်ခန်းနေရမယ်အဲဒါမဲ့ဒါကကျွန်တော်တို့ဒီချွတ်တဲ့လူမှဆိုလို့ရှိရင်တော့အခန်းတစ်ခန်းတည်းတဲ့နေဖို့အတွက်ကကြာတာမဖြစ်နိုင်လားဆိုတော့ကျွန်တော်မြန်မာနိုင်ငံလိုမျိုးဆိုကိုခက်ခဲ့တာပေါ့နော်အဲ့လိုမျိုးဟာမျိုးဆိုကျွန်တော်ကိုပဲတည်ထားရမှာပေါ့လीအိမ်ထဲမှာတခန်းမဲရှိတာအဲ့တခန်းထဲမှာဘယ်လိုလုပ်ကျွန်တော်တခန်းတည်းတဲ့ခွဲနေမှာလို့ပေါ့နော်အဲ့တော့နေရာပဲကန်မလားသူ့နေရာလေးသက်သက်လေးကန်အောင်မလားပေါ့ဒါမျိုးကျွန်တော်စဉ်းစားရမှာပေါ့နော်ဒါနဲ့ပတ်သက်ပြီးကျွန်မကတော့အရင်တော့အဲ့ကျွန်မတို့ဒီစည်းကမ်းပေါ့နော်ဒီအပြင်ကျွန်မတို့ဟိုမှာ private polyclinic နဲ့မှာလုပ်တော့ကြတော့အဲ့ကျွန်မရဲ့ကိုစည်းကမ်းပေါ့နော်ကျွန်မရဲ့ကိုယ်ပိုင်စည်းကမ်းမှာအဲလာပြီးတော့အိမ်သားကလူတစ်ယောက်ကအဲ TV နဲ့ပတ်သက်တဲ့ဆေးပေါ့နော်အဲ့ဒါကို TV ထိုးဆေးပေါ့နော်လာထိုးတော့အဲသူ့ကိုအဲဒီသန္ဓေကလည်းပဲသွားဖို့သူခက်ခဲရှိတယ်လို့ပြောတယ်အဲ့လည်းကျွန်မကသူရတဲ့ဆေးတွေကိုထိုးပေးတယ်ပေါ့နော်အဲ့တော့ဟိုတခြားဆေးကနေလည်းမထိုးဘူးပေါ့ဆိုရာကဒီလိုမျိုးဆေးဟိုပါပေါ့ထိုးဆေးအထိထိုးရတဲ့လူနာမျိုးဆိုလို့ရှိရင်ဒါတော့အားလုံးပြန်မှာဆိုတဲ့အကြောင်းပေါ့ဖြစ်လို့ကျွန်မကတော့အဲထိုးပေးလိုက်တယ်ပေါ့နော်အဲ့တော့သူကကြတော့သူ့လိုလူမျိုးတွေဆိုလို့ရှိရင်ကြတော့အခန်းအိမ်ခန်းရလို့တော့မရှိတော့ခါကြတော့အကန့်ဟိုပါပေါ့ဒီဟိုပါဆိုလို့ရှိရင်အိမ်ဘေးဟိုနယံလေးနဲ့အကန့်လေးနဲ့ဟိုပါထရံလေးတစ်ခုပဲပြီးချားပြီးတော့အဲ့အကန့်လေးမှာပဲနေပေါ့နော်အခန်းတစ်ခန်းခွဲရမှာပဲနဲ့သူ့အခန်းလေးကန်လာလိုက်တာအဲ့လိုမျိုးလေးပါအဲ့တော့
ဟိုဟာဖြစ်တယ်စေးလက်ပုံမှန်လာထိုးတယ်အဲနောက်တော့သူတက်တာဝါပြောက်သွားတယ်ပေါ့နော်နောက်ပိုင်းတော့ရက်ဒီပါရပြန်တောက်ပြီးတော့ဟိုဟာအရင်ဖလန်ဖလန်ပြန်ဖြစ်သွားတယ်ဟိုငယ်လေးငယ်သေးတာပေါ့လူငယ်လေးဖြစ်ခဲ့တယ်ဆောက်အဲတော့ self isolation အရင်အရေးကြီးတယ်ပေါ့နော်နောက်တို့ရိမ်မှာကြာတော့အဲ့လူရဲ့နားရဲ့အိမ်မှာကြာတော့သူ့အမေတို့အတော်တို့ရှိတယ်ပေါ့နော်အသက်ကြီးကြီးအဖိုင်း60 90ဒါပေမဲ့နှာခေါင်းဝါတာအဲ့တို့မျိုးဘာပြဿနာမရှိလိုက်ဘူးပေါ့နော်အဲ့ဒီဟိုဟာဆိုလို့ရှိရင်အဲ့ဒီတယောက်တည်းဟိုဟာပေါ့နော်အဲ့လိုသူတယောက်တည်းဟိုဟာပဲဖြစ်တာပဲပေါ့ကျွန်တဲ့လူတွေတော့မကူလိုက်ပေါ့ဒါမျိုးလေးတော့ဆရာမတို့ဒါဟိုဟာဖြစ်တဲ့အမျိုးမျိုးရှိဒါကတော့ကိုယ့်ရဲ့ private ပေါ့နော်ဈေးဥမာကျွန်တော်အဲ့ဒါမျိုးအများကြီးပါပဲအဲ့တော့ဆရာဈေးဥမာကျတော့အဲတက်အဲ့လိုမျိုး TB အရင် infectious ဖြစ်တဲ့နေရာမျိုးဆရာမတို့ဟိုဟာတက်အကန့်ခွဲထားတယ်ဒါပေမဲ့မြန်မာနိုင်ငံလိုနေရာမျိုးပဲဒီကိစ္စအစိုးရဈေးဥနေရာမျိုးကကျတော့တက်ကြီးဆရာမတို့ဟာဟိုပုံမှန်အားဖြင့်မရှိဘူးပေါ့နော်အရင်ဟို private ကတက်နိုင်တဲ့လူဆိုလို့ရှိရင်တော့ကျမတို့ဒီ special ခန်းနေပြီးတော့ဟိုလူရှိဒါပေမဲ့ TV ရောကြတော့များသောအားဖြင့်အဲ့လို special ခန်းနေမှာမထားဘူးတိတက်တိတက်ကျမတို့ TV ဆောင်မှာထားရပေါ့နော်အဲ့တော့အဲ့လိုမျိုးအတွက်ကြတော့ကျမတို့ကနေရာထားဖို့ရန်အတွက်ကဒီဈေးခန်းဖြစ်ဖြစ်ဈေးရုံဖြစ်ဖြစ်အိမ်မှာဖြစ်ဖြစ်အရင်ပြဿနာရှိအဲ့လိုမျိုးရအဲ့တော့ပြဿနာရှိဆိုတာတို့ရဲ့စဉ်းစားပေးရတာပေါ့ isolation ဖြစ်နိုင်တယ်များဖြစ်အောင်နောက်ဒီစီးကြောင်းပေါ့သူ့ရဲ့ဟိုနေတဲ့နေရာနဲ့တခြားတော့နောက်သူ့ကိုယ်တိုင်လည်းပဲ၄ကောင်းနေတဲ့ရောက်သွားလို့ဖြစ်အရင် isolate ဆိုပြီးတော့သူ့ကိုပိတ်ဆောင်ထားတဲ့ဆောင်လေးလည်းဖြစ်စေရအောင်ပေါ့အဲ့တော့ကျမတို့ကအဲ့တော့တခြားသော infectious ဖြစ်နိုင်တဲ့နေရာမျိုးတွေအဲဟိုဖြစ်ရမယ်နောက်တော့ကကျတော့အိမ်မှာလာပြီးဧည့်သည်လာတဲ့ကိစ္စအတန်းတွေ့လို့ဖြစ်စေပေါ့နော်အဲ့တော့ဈေးရုံပေးစင်လိုက်တယ်အဲ့တော့ပထမတစ်ပတ်မှာဟိုပဲ home isolation ရှိလားမရှိလားဆိုတာကိုအဲကျွန်တော်တို့ကြည့်ရတယ်ပေါ့နော်အကြည့်ရမယ့်တူတော့ home isolation ဆိုတာကြည့်ရတယ်ပထမတစ်ပတ်မှာတော့ဥပီးတယ်ပေါ့အဲ့တော့ဒီနောက်တဲ့အိမ်ရောက်သွားပြီးတော့ခါကျတော့အိမ်ရောက်သွားပြီးတော့မှနော်အိမ်ဆေးရုံမှာစင်းပြီးတော့ခါအိမ်ရောက်သွားပြီးတော့ခါကျတော့မှ student collection ထပ်ပြီးတော့ရှူတယ်အဲ့တော့အဲ့တစ်ပတ်ကြာပြီးတဲ့အချိန်မှာဒီအချိန်မှာ positive ဖြစ်နေမှာဒါပေမဲ့ဘာလို့ကျွန်တော် 4 plus တော့မဟုတ်တော့ဘဲねအဲ1 plus 0 1 plus ဆိုတဲ့ဟာမျိုးတွေ့ရတယ်အဲ့ကောင်ရေးအတွက်ကတော့ကြာသွားပြီပေါ့နော်အဲ့တော့အိမ်မှာပဲ set home isolation set လုပ်ခိုင်းလိုက်တယ်နောက်တစ်ခါထပ်ပြီးတော့ next visit ပေါ့နော်သွားပြီးတော့ဒေသန္တရဆရာမကသွားကြည့်တာပေါ့ဒေသန္တရ step ကသွားကြည့်တယ်အိမ်မှာမရှိဘူးရှောက်သွားနေပြန်ပြီအဲ့တော့သူ့မိန်းမပြောလဲဆိုတော့ he got stare crazy ရေယူသွားပြီထင်တယ် one drinking with friday night တောက်ကြနေညမှာငယ်ချင်းနေလည်းအရက်တော့ပဲပြီးတော့ခါကျတော့အဲတုန်းကရအိမ်ပြန်လာတော့ပေါ့နော်အဲ့တော့ပြဿနာအဲ့လိုမျိုးကဟိုပါပေါ့အဲ့လိုလူတွေကပြဿနာရှိတယ်ကျမပြောတာအဲ့လိုလူတွေခွဲကြရတာမဟုတ်ဘူးဒါပေမဲ့ပေးဆက်အနေနဲ့ညကျတော့ပထမ case မှာလည်းအဲ့လိုပြဿနာရှိတယ်အဲ့တော့ဗာဆက်လုပ်တင်လဲပေါ့နော်အမေ A က wife ဟိုပါပေါ့အဲဒီသူ့ရဲ့ဟိုကသူ့ဇနီးကိုဟိုအကူအညီတောင်းဟိုင်းမယ်အိမ်မှာပဲနေတာရှောက်မသွားနဲ့သွားမယ်ဆိုလို့ရှိရင်လည်းပဲ contact information ပေါ့နော်ဘယ်လိုဆက်သွယ်ရမှာလဲဆိုတဲ့ဟာကိုပြောခဲ့ပေါ့တို့ကြတခါထပ်ပြီးတော့ဈေးကိုတခါထပ်ရောက်နေပါဆိုလို့အဲ့တော့ဘေးချင်းပြန်လာမှာလည်းတခါလေးပဲပြောပေါ့နော်အဲ့တော့ဒီဟိုပါပေါ့ဟိုလိုရလို့ရှိရင်ဒီဈေးကတော့ဆက်သွယ်ရအောင်လို့နောက်တစ်ခါကျတော့ဒီ medication ဈေးရေးပေးလိုက်မယ်ဟိုကွာတော့တောက်ဖို့ဆိုတဲ့ခါကျတော့အဲ့ဟိုပါပေါ့အချိန်နေစောင့်ကြည့်တဲ့ကာလမှာပဲ okay တယ်ဆိုတော့ဒီလောက်ဆိုရင်ရတယ်ဆိုတော့ဈေးပေးလိုက်မယ်တဲ့နောက်တစ်ခါကျတော့ report လုပ်မယ်เนาะ safe ဟိုပါပေါ့ဟိုပါလုပ်မယ်ပါလေဂျဲကိုဖုံးဆက်မယ်ပေါ့เนาะပြဿနာရှာနေတယ်ဒီလူက public health ကိုပြဿနာရှာနေတယ်လူဖြစ်တဲ့တွေ့ရအောင်ပေါ့အဲသူဂျဲတိုင်ပြီးတော့ခါကျတော့အေးယူမယ်ပေါ့နောက်တစ်ခါကျတော့ဒီကဘာမလုပ်အဲ့တော့ဘာရွေးမလဲဒီကနေအေးအဲ့တော့သွားမယ်ဆိုရင်ဖဲသွားပေါ့เนาะ information ပေးသွားပေါ့ဟိုဖဲသွားရောက်သွားမှလည်းမသိဘူးအရက်သွားတော့လည်းနေရာမှာတကူတနေရာမှာသွားပြတော့တကူကိုဖြစ်နေပြီဆိုပြီးတော့အများဟိုဖြစ်မလားပေါ့အဲ့တော့ကျမတို့က information ကိုပေးသွားဖို့တဲ့ဟိုတခါလေးပဲသူ့မျိုးသမီးကိုတခါလေးပါပေါ့နော်အိမ်မှာပဲနေပဲမှရှောင်မတော်နဲ့ဆိုတဲ့ဟာမျိုးကိုကျမတို့တိကျပြောပြပေးဖို့အတွက်လိုအပ်တယ်အဲ့တော့ hobby အဲ့ပထမတစ်ပတ်ပြီးသွားပြီ home video စာရေးပြဿနာဖြစ်သွားပြီးတော့ခါကျတော့နှစ်ပတ်လောက်ကြာတဲ့အခါမှာအဲဘယ်ရောက်သွားလဲဆိုတော့ခါကျတော့ relative house ပေါ့နော်သူ့ရဲ့အမျိုးတယောက်အိမ်မှာတဲ့သူ့သူ့ရဲ့ပေါ့နော်အဲ့တော့အဲ့တခါထပ်ပြောအဲ့မှာတခါပြောပြန်ရောဒီ was adhere to respiratory isolation protocol ကိုလိုက်နာပါဆိုပြီးတော့တခါထပ်ပြောပြန်အောင်အဲ့တော့အဲ့ဒီအချိန်မှာကြာတော့ဟိုဟာထက်ဆိုတော့စစ်လိုက်တဲ့ခါမှာ student က3ကပေါ့နော်အဲ့ဒါ negative တွေ့ရတယ်လူနာကလည်းတက်တာပေါ့အဲ့တော့နောက်ပြီးတော့ခါကြာတော့နှစ်ပတ်ထပ်ပြီးတော့သူရဲ့လိုအပ်တဲ့ဆေးကိုဆက်တောက်ပေးပေါ့နော်အဲ့ဒီအချိန်မှာတော့ respiratory isolation မလုပ်ခိုင်းတော့ဘူး okay သွားပြီဆိုတော့ personal smear negative ဖြစ်သွားပြီဆိုပြီးတော့ဒါကျွန်တော်တို့ဟိုဖြစ်သွားတယ်ပေါ့နော် discontinue respiratory isolation ဆိုပြီးတော့လုပ်လိုက်တယ်ပေါ့နော်အဲ့ဒါကိုပြောချင်တာဆိုတော့ဒီမှာကပြောချင်တာကတော့ TB လို့တန်တရားရှိတဲ့ TB လို့ TB ဟိုဖြစ်တယ်ဆိုလို့ရှိရင်တခါလေးပဲအဲဟိုပါပေါ့ emergency မှာလာကလေးဟိုပါ TB လို့ကျွန်မယူစပြီးတော့ကုသမှုဟိုပါဖြစ်ရမယ်အဲ TB emergency မှာ TB လာပြီဆိုတာလည်းအကုန်လုံး message အကုန်တောက်တောက်တာနော်ဒီမှာဆရာဝန်တွေဒီမှာလူပိုင်းအကုန်ရှိတဲ့လူမသမီးအ emergency မှာတည်းကဟိုပါအကုန်လုံးဟို precaution measure ယူထားရမယ်ပေါ့နော်သူ့ကိုတရားပေါ်ပါပေါ့ဟိုပါပြီးမှလိုအပ်တာဆက်စစ်ပေါ့နော် TB confirm လို့မဟုတ်သေးဘူးဆိုပြီးတော့အဲ့မှာအကုန်လုံးဟောင်းလောင်းကြီးဝတ်ထဲမှာကျန်တဲ့လူတွေရောမထားရတယ်ပေါ့ဒါလို့လည်းပဲကျွန်မတို့လုပ်ဖို့လိုတာပေါ့နော်အဲ့တော့
နောက်တစ်ခါကျတော့ positive smear ဖြစ်တဲ့အတွက်ကြောင့်မလို့ all room မှာထားမှာပေါ့နော်ဒီ airborne infection airborne isolation ဒီဟိုခခန်းထဲမှာထားမယ်နောက် severe ဖြစ်တော့ခါကျတော့မှာပဲဆေးရုံပေးစင်မယ်ဆင်းမယ်ဆိုတဲ့ခါမှာလည်းပဲစောင့်ကြည့်နေအောင်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြောချင်တာအဲ့တော့သူ့ live ပြီးတော့ဒီလူနာစိတ်တောင့်မလူလားနောက်ပြဿနာအခုဖြစ်ပြီးတော့နောက်တစ်ခါဆေးရုံပြန်တာတက်မယ်လူလားဆိုတော့ကျွန်တော်တို့ကစီးဖို့လိုတယ်အဲ့တော့အဖက်ဘက်ကကျွန်တော်အဲ့ဒါစဉ်းစားပေးရမယ်နောက်တစ်ခါကျတော့ဟိုပါပေါ့ဒီ respiratory isolation ကိုသူကတည်းကသူတော့ရှေ့ပါတယ်တော့ဆရာဝန်နဲ့ဆရာမိုက်နဲ့တော့ဦးနေအောင်ကျွန်တော်လောက်ပါမယ်စိတ်တောက်ပါမယ်ဆိုပြောတယ်ဆိုပေမဲ့လည်းပဲကိုရမှာရှောက်ပြီးတော့အဲ့လိုရှောက်သွားနေတာမလိုက်နာတော့အိမ်မှာသွားသူဆေးကိုမတောက်ချင်တောက်မတောက်အဲ့လိုမျိုးဖြစ်နေရတယ်ဆိုတော့ဖြစ်တတ်တယ်ပေါ့နော်ဒါကိုကျွန်တော်ထည့်ပြီးစဉ်းစားရမယ်အဲ့တော့ဒီလူနာတယောက်ဆေးတောက်တယ် smear positive ဖြစ်နေသေးတယ်ဆိုလို့ရှိရင်အဲတခါလေကြားလို့ရှိရင်တော့လေကို laboratory ကိုသူဟိုပြောနော်ဆေးပြည့်ဟိုကနေပြီးတော့ယုံကြည်မှုဟိုရှော့တာရရှိနိုင်တယ်ပေါ့နော်ဟိုဆေးပြည့်တာနဲ့ဘာဖြစ်လို့ smear positive ဖြစ်နေလဲဆိုသူ့လူနာလည်းသူပြန်မေးအောင်ပေါ့ဒါမျိုးဒါမျိုးပြန်ပြီးတော့ဟိုဖြစ်လို့ရပေါ့လူနာဆေးရောတောက်ရလားတေချာဆေးမှန်မှန်တောက်ရလားဆိုတဲ့ဟာမျိုးကျွန်တော်ပြန်ပြီးတော့ဟိုဖြစ်ရတာပေါ့နော်ပြန်ပြီးတော့ပြောရတာပေါ့နော်ကိုကားလည်းပဲဒါကိုကျွန်ကျင်ကျင်နဲ့ရှာနိုင်ဖို့ရတယ်လို့ပဲဒါပေါ့ smear ဆိုဘလောက် positive ဖြစ်တယ် negative ဆို negative positive ပေါ့ဒီစားဟိုဖြစ်နိုင်ရမယ်ဒါကိုကျွန်တော်ပြောချင်တာပေါ့နော် laboratory ကလူကတော့အဲ့ဒီဟာမျိုးကျွန်တော်တေချာလေးစဉ်းစားပေးရမယ် case တွေကဒီလိုမျိုးပြဿနာတွေရရှိလူမှုစီးပွားဆိုင်ရာပြဿနာလူတယောက်ရဲ့ဒီလူနာရဲ့ဒီယောဂအပေါ်မှာကုသတဲ့အခါမှာဘယ်လောက် cooperative ဖြစ်လဲပူးပေါင်းဆောင်ရွက်တယ်လဲယောဂနဲ့ပတ်သက်ပြီးတော့ပြောင်းရွှေ့နေရှိလား education ရောသူ့မှာဘယ်လောက်ရှိလာလဲဆိုတဲ့ဟာတွေပေါ်မှာအများကြီးမူတည်ရယ်ဆိုတော့ကျွန်တော်ကပြောချင်တာဖြစ်တယ်အဲ့တော့နေရထိုင်တဲ့ case အကုန်လုံးသူရဲ့ living arrangement တခြားအကုန်လုံးကျွန်တော်တို့စဉ်းစားဖို့လိုတယ်ဆိုတော့ပြောချင်တာအဲ့တော့လိုမတဲ့ဆိုလို့ရှိရင်တော့ isolation ဆိုတာဆက်ပြီးလိုရမှာပဲအဲ့တော့ဒီ case မှာတော့ okay ရဲ့ပြချောင်းတို့ဒါကျွန်တော်တို့ရလိုက်တာပေါ့မို့လို့လိုရလို့ရှိရင်တော့ထပ်ပြီးတော့ isolation လုပ်တင်လုပ်နေရမှာပေါ့နော်အဲ့တော့နံပါတ်2နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မပြောချင်ရှိအောင်ပေါ့ရှင်ရှင်အဲ့တော့နောက်နံပါတ်3ကကြတော့ patient contact ပေါ့နော်ဒီ pulmonary TB အဆုတ် TB လို့ကျွန်တော်တို့ဟိုဖြစ်တယ်ဆိုလို့ရှိရင်အဲသတ်မှတ်ထားပြီးရောဂါရှိရလို့ရှိရင်အဲ့လူနဲ့ကျွန်တော်တို့ contact တွေကိုအဲဘယ်လိုမျိုးဟိုလုပ်မလဲပေါ့သူလဲကူးနိုင်တာပဲလीအဲ့တော့ဒီမှာဒီကိစ္စအသက်20 Marshallese woman Marshallese ဆိုတာ Marshall ကျွန်းသူပေါ့ဆိုတော့ကျွန်တော်တို့အမေရိကဒီPacific ဒီသမုဒ္ဒရာတွေကကျွန်းပါပဲအဲ့တော့အဲ့ဒီ Marshall ကျွန်းသူတရငယ်လေးပဲရှိသေးတယ်เนาะအသက်20ပဲရှိသေးတယ်သူကဘာဖြစ်လဲဆိုတော့သူ့ကို screen လုံးလိုက်တယ်เนาะ screen နေလုံးဝပနာမရစ်လိုက်တဲ့အချိန်မှာသူကလွန်ခဲ့2နှစ်တုန်းကစစ်ထားသူ17နှစ်တုန်းကစစ်ထားရပေါ့เนาะ17နှစ်တုန်းကသူចောင်းစပြီးတော့ admission လုပ်တဲ့ခါမှာចောင်းစတက်တဲ့အချိန်မှာ negative လို့ထွက်ထားရဲ့အဲ့တော့0 millimeter ပေါ့နော်ကျွန်မ skin test ကလောလောဆယ်အခုအသက်20မှာဆင်းတဲ့အခါမှာ6 millimeter ထွက်တယ်ပေါ့နော်အဲ့တော့ဘာမှတော့ပြဿနာမရှိဘူး TV နဲ့ပတ်သက်တဲ့တက္ကနာတွေခေါင်းဆိုးတာတို့နှုံးတာတို့ night sweat ဖြစ်တာတို့ chills ဖြစ်တာ fever ဘာမှမရှိဘူးနောက်တော့ဒါပေမဲ့ဘာလဲဆိုတော့ weight တော့ကျသွားတယ်ဒါပေမဲ့ဘယ်လောက်ကျသွားလဲဆိုလို့ရှိရင်14ပါအဲ့တော့14ပါကတော့ weight ချနေရပုံပေါ့ and in that ဆိုတာ weight ချဒီတိုင်းသွားသူနေနေကို14ပါအောင်ကျသွားပါနော်အဲ့တော့အသက်20မိန်းကလေးတွေက weight မချဘဲနဲ့14ပါအောင်ကျသွားတယ်ကျွန်တော်ကလင်းနေတဲ့စကားလေးအခုချိန်မှာ6 millimeter ရှိနေပြီဆိုလို့ရှိရင်ကျွန်တော်တို့ဒီလူနာကိုဒီလူနာဆိုတာဒီ case ဆိုပေါ့နော် TV ဖြစ်တယ်လို့ယူဆမလားယူဆယူဆယူဆမယူဆတယ်ဘာလို့ယူဆယူဆဘာလလို့ို့မယရူဆသေးသူကမပြောင်းမလားဆရာမပြောင်းလည်းမပြောင်းဆိုယူဆလို့မယသေးဝေးဝေးပဲဝေးတခုပဲじゃဆရာသာပြီ Okay အဲ့တော့ဝေးကြတာ TV မဖြစ်ဘူးလို့ယူဆတာမဖြစ်သေးတခြားမီးနဲ့ပြန်ဆေးရမယ်လို့ဆားရပြန်ဆေးရမယ်အဲ့တော့ဆစ်တော့ဆေးရမယ်ပေါ့နော်အဲ့တော့ဟုတ်တက်တကဲ့ဲ့ဟောပေါ့ဟောရှိလားတန်တရာရရှိလားဆရာဆရာရရိုးရွယ်ပဲလေ20သွား14ပေါင်ကြာမှာနည်းနည်းပပဆိုရင်တစ်ပေါင်နှစ်ပေါင်ပေါ့ဒါမှမဟုတ်ရှင်လည်း3-4ပေါင်ပေါ့နည်းနည်းပါဟိုဖြစ်တယ်ဆိုအားနေရဆို14ပေါင်တော့ကြာအဲ့တော့နံပါတ်1ကဒီ tuberculin skin test ကိုကျွန်တော်တို့ဘယ်လို interpret လုပ်မလဲအဲ့တော့ tuberculin skin test က normal ဆိုရင်ပုံမှန်ဆိုလို့ရှင်ဘယ်လောက်လဲ positive ဆိုလို့ရှင်ဘယ်လောက်လဲအဲ့ဒါစာမေးရโอเคမော်ဒါဖိုင်လက်ဆံဖိုင်တိအော်ရိတ်အဲ့ဒါကဘယ်လိုလူမျိုးမှာလဲပုံမှန်လူပုံမှန်ဟုတ်ဘူးဟုတ်စားပဲလေယောဂါတွေရှိတယ်ဗလဲ organ transfer လုပ်တဲ့လူတွေဆိုရင်တော့အဲ့ဒီအတိုင်းတာပဲအဲဆရာတလုံးနဲ့ပဲလိုချင်တာက immuno competent immunity အားဖြင့် okay တဲ့လူတွေအဲဒီစကားလုံးကိုကျွန်တော်တို့သင်ခန်းစာထဲမှာလည်းထည့်တော့တင်ထားပါတယ်
အဲ့တော့သူတိစာလေးဆရာပြောသေးတယ်ပေါ့။ဥက္ကဋ္ဌလိုက်တော့ဒီဘောင် listeners reaction တလောဆယ်မှာဒီမျိုးသမီးကို positive ဖြစ်နေဘူးလို့ပြောမလား။ negative ဖြစ်နေဘူးလို့ပြောမလား။ဘယ်လို interpret လုပ်မလဲ။ဒီကောင်မလေးကိုပေါ့နော်ti viene con te lo အခုပဲပြောတာလေခုနကဘယ်လောက် fight တို့ဘာလို့ပြောရမှာအဲ့တော့ ABCD မှာ ABC မှာ A က negative เนาะ D ကျပါလို့ဆိုတော့ဒီ case ကို negative လို့ပြောတယ်ဘာလို့လဲဆိုတော့ तू က foreign born နေတာတခြားကျွန်းသူပေါ့လေဒါမြို့သူမဟုတ်ဘူးတခြားကျွန်းမှာနေတာအဲ့တော့ပြီးတော့ तू က6ဆိုပေမဲ့လည်းပဲ less than 10ဖြစ်နေသေးတယ်ဒါကြောင့်မလို့သူ့ negative လို့ပြောမယ်ဒီက positive ပေါ့နောက် तू ကဆိုတော့ तू ကတဲ့ TB contact ရှိရဲ့ TB patient နဲ့ तू ကထိတ်ဆက်အတော့ပေါ့နော်ဒီထိတွေ့မှုရှိဘူးလို့လို့ပြောရည် now c ကတော့ negative less than 10ဖြစ်တယ်အဲ့တော့အရင်နှောင်းကလည်းပဲ0 mm ဖြစ်တဲ့အတွက်ကြောင့်မလို့ okay လို့ပြောရည် now d ကကြတော့သူ့ positive ဖြစ်တယ်အဲ့တော့ကျွန်တော်လင်းစင်းလဲဆိုတာအရင်နဲ့အခုနဲ့ဘလောက်กว่ากว่า any change ဘလောက်กว่ากว่านี่ပါစီသူ့ positive တယ်လို့စမယ် okay အဲ့တော့ abc လေးရပါပြီ b ရှင်းလို့ကြားလိုက်တယ်အဲ့တော့ तू อ่ะဒီ TB contact ရှိရတဲ့အတွက်ကြောင့်မလို့သူ့မှာ TB ဖြစ်နေတာ TB infection ပေါ့နော် TB infection ဖြစ်နေတာ TB ဟိုဟာပေါ့ more than 5 mm ရှိတယ်ဒါဆိုလို့ရှိရင်ခုနပြောခဲ့သလိုပဲနော်ခုနဖြေရဲထဲမှာလည်းပါတယ်အဲ TB contact လည်းရှိတာရဲ့အတွက်ကြောင့်မလို့ no recent contact ပေါ့နော်သိမစားခဲ့သင့်ရပါပဲ TB နဲ့ contact ရှိတာ history စုမှာရှိတယ်ဒါကြောင့်မလို့သူ့ကျွန်တော် positive လို့ပြောမယ်အဲ့တော့နံပါတ်1ကဆက်ဖြေရမှာကเออ high place for tv ป่ะเนาะตู้เยเอ่อ tv high risk for tv ป่ะเบยกุษาก็เนี่ยตู้ high risk တယ်ဆိုတော့ပြောလိုက်တာလေแล้ว abc 4แจป่ะติ๊กก็อัตตะเลยนี่ก็ foreign ก็ขึ้นนี่โห c ก็ contact ชื่อโห d ก็จ้ะรอ b เนี่ย c เนี่ย c c c ก็နိုင်ငံသားก็ขึ้นนี่เลยสรเอาเลยเว้ยสรเอาแค่ตัวเดียวป่ะบ่รู้เลยเลยสรเออไอ้หลูမျိုး TV ဟိုဟာပေါ့ဖြစ်တတ်တဲ့နိုင်ငံကျွန်တော်မြန်မာနိုင်ငံနိုင်ငံတွေပေါ့အရှေ့တောင်အာရှနိုင်ငံတော့အာဖရိကနိုင်ငံတွေไอ้หลูမျိုးไอ้หลูနေရာတွေကပို့ပြီးတော့ risk များတယ်ဒါ YouTube နဲ့ကျွန်တော်တို့အဲ TV ကင်းစင်တဲ့နိုင်ငံတွေပေါ့လေဒီအမေရိကတိုက်အဲဒီဥရောပတိုက်လိုနေရာမျိုးတွေပေါ့ဒါမျိုးဒီလိုနေရာမျိုးတွေကတော့ TV မရှိဘူးရှိရဆိုရင်ကျွန်တော်အဲ့ဒါကို TV small screen လောက်တဲ့ပုံစံတွေကနိုင်ငံ TV ထူတဲ့နိုင်ငံနဲ့ TV မရှိတဲ့နိုင်ငံတွေကဟိုစတဲ့ algorithm ဒီအဲဟိုဟာပေါ့ဒီ priority ပေါ့ဥစားပေးချက်ဒီကွာခြားရပေါ့ဒါဥစားပြောချင်တာအဲ့တော့ဒီမှာကတော့ smart foreign born လေးဖြစ်တယ်ဖုန်းတက်လည်းရှိတဲ့အတွက်ကြောင့်သူကအဲ TV ရှိရလို့ကျွန်တော်ယူဆရတယ်ပေါ့နော် TV ဖြစ်နိုင်တယ်လို့ကျွန်တော်ယူဆရ high risk ဖြစ်နေရပေါ့အဲ့တော့ဓာတ်မှန်ရလိုက်တယ် medical evaluation တော့ဆစ်လိုက်တယ်အဲ့တော့ chest x-ray မှာလည်းပဲတွေ့တယ်အရင်ဟိုဟာပေါ့အဲ့တော့ဒါကသူကဘာမှချောင်းမစိုးဘူးနော်ဘာမှလက္ခဏာအဆုံးနဲ့ပတ်သက်လက္ခဏာမပြဘူးဒါပေမဲ့လည်းပဲ cavity ဖြစ်နေပြီ abnormal ဖြစ်နေတယ်ကြိုရတဲ့ကနေရှိရဲအဲ့တော့တခြားတော့ဘာမှပြဿနာမရှိဘူးအဆုတ်မှာပြဿနာမှရှိနေရပေါ့ဘာမှလူကအပြင်ကတော့အကြည့်ရအကောင်းပဲကောင်းမဲဆိုပေမဲ့လည်းပဲဟွာကြည့်တယ်ပေါ့အရင်တော့ပိန်သွားတယ်ပေါ့14ပေါင်ကျသွားတယ်အဲ့တော့သူ့ကို respiratory isolation လုပ်လိုက်တယ်သူက contact လည်းရှိရတဲ့ကြောင့်မဟုတ်ဘူးတကယ်လို့ကကိုကနည်းနေမယ်ဆိုလို့ရှိရင်သူအရင်ဆိုးလာတယ်ဒါကြောင့်ကျွန်တော်တို့က respiratory isolation လုပ်လိုက်မယ်ပြီးတော့တလေးယူမယ်အဲ့တော့ပြဿနာရှိရပါလဲဆိုတော့သူချောင်းလည်းမဆိုးတဲ့အတွက်ကြောင့်မဟုတ်လို့ natural sputum လို့ခေါ်တယ်သူကအလိုလျောက်ဒီပုံမှန်တိုင်းဆောင်းဆိုးတဲ့လူတွေလိုတလေးထွက်တဲ့ဟာကိုသူမလုံးနိုင်ဘူးပြည့်အဲ့တော့မလုပ်နဲ့နံပါတ်3နေနေရကြတော့အဲတကယ်လို့သာသူဒေသန္တရကဖြစ်တယ်ဆိုတော့သူတို့ကကြတော့သူတို့လိုမျိုးကြတော့ဈေးရုံမရဘူးဒေသန္တရမှာပဲဟိုဟာဖြစ်တယ်ပေါ့နော် manage လုပ်ပေးရပေါ့မလုပ်နဲ့နံပါတ်2က A ကကြတော့ဘာမှမလုပ်နဲ့တဲ့ဟိုဒီဟိုဟာပေါ့ TV မရှိနိုင်ဘူးတလိမ့်မထွက်တဲ့အကြောင်းမို့ TV တော့မဖြစ်နိုင်ဘူးတဲ့ B ကကြတော့အာစပြီးတော့ဟိုဟာပေါ့နော် treatment စပြီးမယ် C ကကြတော့အဲ student intervention လုပ်ပါလေ intervention ဆိုတာကျမတို့ကတလေးထွက်အောင်လို့နီလန်းနေကျမတို့တင်ထားရတာရှိတယ်အဲ့တော့အဲ့ဒီဟာတွေကအတိုင်းကျမတို့ intervention လုပ်လိုက်တယ်ဒီကကြတော့ TV စစ်ဆောက်ပေးလိုက်တော့တဲ့ဘာယူမလဲ C ဟမ် C ဟွာရေးရပြောလေရေးရပြောလေ C C C ဟမ်စီရအစီအစီရဘာပဲလို့ရရလဲ
ตะไลเรื่องเราอยู่แม่บ่ครับพี่ตะไลเรื่องตะไลဆိုရင်คอนเฟิร์มลงแม่บ่เอาพี่เนาะอ๋อแล้วปกติมันได้ตะไลถั่วဆိုရင်จําไว้ว่าตะไลถั่วออสปีดแอนด์อินเทนชั่นลงជីๆอ่ะเลยป่ะเนาะถั่วขึ้นมาไล่ถั่วมาแล้วโดยเฉพาะဒီมาဒီเคสมาจ้าတော့ตะไลตะคาถั่วတယ် one student sample တော့ถั่วလာတယ်だめအဲ့ဒါ negative ဖြစ်မြင်ရ negative ဖြစ်だめမှာလဲဆိုไอ้ case ကို TV border regimen စပြီးတော့ပေးလိုက်တယ်ပေါ့เนาะဘာဖြစ်လို့လဲဆိုတော့သူ့မှာတခြားအချက်တွေရှိနေလို့တဲ့ဓာတ်မှန်မှာပြဿနာရှိနေရေပေါ့เนาะဓာတ်မှန်မှာတော်တော်အကောင်းပေါက်ဖြစ်နေတယ်သူ့အောင်လူစင်းတဲ့ sponsor ဖြစ်နေတယ်၁၄ပေါင်ဝေးကြရွားရဲဆိုတဲ့အချက်တွေကိုကြည့်ပြီးတော့ TV လို့ယူစားပြီးတော့ဟွာဖြစ်လိုက်တယ်အဲ့တော့ကျွန်တော်တို့ကTV active TV ပုံစံမျိုးခုနေရဲ့အနေထားပေါ့เนาะဟုတ်ပြီအဲ့တော့ is the patient considered infectious infectious ဆိုတာကတခြားလူကူတာပြောချင်တာ active ဖြစ်နေတာလို့ပြောမလားပေါ့ A ကဖြစ်နိုင်နေတယ်ဟုတ်တယ် infectious B က infectious မဟုတ်ဘူးဘာလို့ဆိုတော့ smear negative ဖြစ်နေလို့ smear negative ဖြစ် infectious မဟုတ်ဘူးလို့ပြောမိတယ် C ကကြတော့extra pulmonary TB ရဲ့ extra ဆို extra pulmonary TB ဆိုတာဘာလဲဆိုပြီးဆောက်ရည်ပြပါတို့ပြင်မှာဆိုဘယ်နေရာမှာဖြစ်တာလို့ပြောအရော TB ဥ TB ရောဟုတ်တယ်ပြကျွန်တော်ဘောနော TB ဘယ်နေရာရှိတယ်လဲပြောအနာအနာဘီဘီခနာကိုရနေရနာခစားရတဲ့ဖြစ်နေတယ်။အော်နေရာနဲ့မှာရှိနိုင်တယ်။တီဗီရှိနေတဲ့နေရာဘယ်နေရာရှိလဲပြော။ space ဘယ်လိုလက်တဲ့မဟုတ်လေ။ space မရှိချင်ဘူး။ဘာလို့ရဲ့ပေါင်းရဲ့ရှာပြောအနေနဲ့။ Now not infectious student have to be induced. student ကသူပြန်ရမှာပဲသူကပြောမယ်ပေါ့နော်။အဲ့တော့ဒီလိုနာကိုကျမတို့က infectious ဖြစ်တယ်လို့ပြောမယ်ပေါ့နော်အဲ့တော့ဘာကြောင့်လဲ active တူဖြစ်နေလို့ဘာလို့ပြောတာလဲ infectious ဖြစ်နေလို့ဘာလို့ပြောတာလဲသူ့အချက်ခုနကပြောတဲ့အချက်တွေရာဆိုလို့ရှိရင်ကျမတို့ကစဉ်းစားတော့ဆုံးမှာပေါက်ဖြစ်နေတယ်ပေါက်ဖြစ်နေတယ်ပြီးလို့ရှိရင် weight loss ရတယ်ပြီးတော့ skin test positive ဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာသူကပြဿနာပါရှိလဲဆိုတော့ဖြင်းပြချက်တစ်ခုကအစုံမှာဒီလိုမျိုးအကောင့်ပေါက်ကက်ဗတီဖြစ်နေပြီဆိုတိုင်းကတော့ဟိုဟာတော့မဟုတ်ဘူးပေါ့နော်တခြားပြဿနာတွေဒါပေမဲ့သူက infectious ဖြစ်စေခြင်းရဲ့အကြောင်းကြားတွေကတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့တစ်ခုပဲပြောပါဆိုလို့ရှိရင်တော့ဟွာပဲဟွာပဲပေါ့တစ်ခုပဲဘာလို့ infectious ဖြစ်တာလို့ပြောပါဆိုလို့ရှိရင်ဒီ radiological finding နော် chest x-ray ရဲ့ finding ကြည့်ပြီးတော့infectious ဖြစ်တယ်လို့ပြောမယ် student ကြည့်ပြီးပြောတာမဟုတ်ဘူး။ဒါကြောင့်လို့ဆိုတော့ smear negative ဖြစ်တယ်ဆိုတာလည်းပဲ TB မဟုတ်ဘူးလို့ပြောလို့မရဘူးဆိုတာကိုပြောချင်တာ။အဲ့တော့စပြန်မင်းမယ် TB smear positive ဖြစ်နေပြီဆိုတော့ကျွန်တော်တို့က1 plus ဆိုလို့ရှိရင်အကောင်ဘယ်လောက်ရှိလဲအကောင်ရေတက်ဘယ်လောက်လဲ။ဟုတ်အကောင်ရေတက်ကိုပြောတာ69ရေတက်ရေတက်1000လဲကွာအဲ့ဒါအဲ့ဒါလောကတည်နေပြီ။ဘယ်လောက်ဆိုရင်ပါလဲစာတောင်ထဲမှာလဲကျွန်တော်တို့3 DDP ကြီးရဲ့3လပိုင်းက TV နေတော့ကျွန်တော်တို့စာတောင်ထဲမှာလဲပဲပါတယ် TV ကဘယ်လောက်ဆိုလို့ရှိရင်ဟွာဖြစ်တယ်။အဲ standard ရှာဖွေတဲ့နီလန်းကတော့ဒီဟွာဖြစ်တယ် smear ကိုဘယ်လိုရှာဖွေတာ။တခြားသောရောဂါရှာဖွေတဲ့နီလန်းတွေကပါလဲဆိုတာကိုအဲ့ဒီစာတောင်စောင်းမားထဲမှာလဲရေးထားတယ်။အင်္ဂလိပ်လိုဆိုပြင်မယ်။ဖတ်လို့အဆင်ပြေအောင်။အဲ့အဲ့အဲ့စောင်းမားတော့ဖတ်လား။รูปแล้วหึจะเอามาออกแล้วอะล่ะไม่จีนี่อ่ะล่ะจีก็ไม่จีอ่ะล่ะจีบาเลยชื่อพี่อ่ะบายีได้แล้วเปียวบายีได้แล้วเปียวจะเอามาไอ้อย่างนี้กูยีท่าเลยกองบลาวส่วนบลาวตัวบะมาโหลแล้วยีได้มั้ยล่ะ Facebook มาบะมาโหลยีได้จะเอามาออกแผ่ล่ะfit the afima solution set the second ni ku se group count so one black မဟုတ်ဘူးလေကွာအဲ့တော့ပြောမှာကျွန်တော်ဒီဒီဟို account ရဲ့ criteria ပြောတာမဟုတ် account ဘလောက်ဆိုရင်တွေ့လေအဲ့တော့အဲ့လောက်ရေးကြည့်ရပါလို့မသိရလဲသင်တန်းတော့လည်းသင်ငန်းတော့လည်းပါလေထည့်ပြောတယ်စောင်းမားထဲမှာလည်းကြီးထားတယ်လေဒါမှလို့ရရလည်းမဖတ်ဘူးအဲ့ဒီကွာတော့ live မလုပ်တာလေဆက်ပြီး live လုပ်ပြီးတယောက်မှလည်း live မလုပ်ဘူးမဖတ်ရသေးဘူးပေါ့အဲ့လိုလားကျွန်တော်ရေးရတာဘာလို့ဖတ်တာလဲအကောင့်ဟမ်
Content investigation be initiated. Content Fabio Lothe or investigate Lothe Lai, Suraga, any new to me, Sassadet Vivo, Samuel, investigate Lothe Lai. Yam Lothe, Yam Lonione, should he is already part of contempt. Tuga, the Salu, the Ayawe, contemptionia, as I'm to our two annual tabula Sassadet Vivo, what is Yam Lothe, Piazaro, Casa. ภาษาลงมั้ยภาษาสร้างแล้วมั้ยภาษาก็ไม่รู้ล่ะมั้ยสีก็จ้ะรอบลงไปแล้วบางทีสรุปสปิวเดนเอเจนต์เนี่ยอ่ะเว้ยตู้คนเอเวนต์เนี่ยลงจําไม่รู้เว้ยดีก็จ้ะรอบลงมั้ยบาเลยสรุปสแกนดารีขึ้นนี่รู้เว้ยซีเซสแกนดารีเกสขึ้นเนี่ยเนี่ยสแกนดารีสรุปจะได้ว่ากูรอป่ะเนาะจะได้เอาเสียอย่างดีขึ้นได้ด้วยจ้ะรู้ตู้ ตะคู่แบบนี้มั้ยส่วนบาลงมั้ยดีแบบเนี้ยดีเออตัวอ่ะตัวก็คนไหนเป็นเวนเดชั่นสตาร์ไปแล้วลงมั้ย Active TB ပြောလို့ရနေတဲ့ကြောင့်သူကနေပဲတခြားလိုထပ်ပြီးကုနိုင်နေတယ်အဲ့တော့ဒီမှာ reply လုပ်တင်တာကြတော့ပါမွန်နေတီဗီနဲ့ကွန်တက်ရှယ်လို့ပြောထားတယ်သူကကွန်ဆင်းနဲ့လုပ်တယ်စမ်တမ်းနေကြည့်တယ်အဲ့တော့ရှိမှလည်းသူနေပတ်သက်ပြီးတော့ပြဿနာကြီးပါရှိလေပြောထားပြီးသားအဲ့တော့ကွန်တက်ကနေပြီးတော့လည်းဒါမျိုးရှိမှနောက်ထပ်လူတယောက်ကိုနောက်ထပ်တခြားသော only one negative infection that's not meet the requirement the lower since case ဟုတ်မရှိပါဘူးဆရာဆောင်းပါးပဲပြန်ဖိုက်ရအောင်ဆောင်းပါးပဲဆောင်းပါးဖက်ပြီးမှဆောင်းပွဲဖြေရမယ်နော်မနေ့ကမိကမဝေးနဲ့အောင်ဟုတ်ကဲ့ရှင်းဆရာဖက်ပါမယ်ကြည့်ဆောင်းပွဲဖြေမှာဟိုပါရှင်းပေါ့လုံးဘယ်ဦးလေးကြိုက်နေအောင်စိတ်တွေလည်းကောင်းပါတယ်42နှစ်ကသူကအိတ်ရှာန်ဗီဖြစ်နေတာ42နှစ်အာပေရှင့်အဖြစ်နေတာအဲ့တော့ close contact ပေါ့နော်close contact သူ့ရဲ့ girlfriend နဲ့သူကဟိုဟာပေါ့ဟိုဟာဖြစ်လိုက်တယ်အဲတီဗီရှိရဲ့ဆိုပြီးတော့ဟိုဟာဖြစ်လိုက်တယ်ပေါ့နော်ဒီအိတ်ဆိုင်ဗီဖြစ်နေရအောင်မှာတခါထပ်ပြီးတော့တီဗီတီဗီပါထပ်ပြီးတော့ဖြစ်တယ်ပေါ့နော်အဲ့တော့20 20ခန်းကြီးဖြစ်သွားတာပေါ့အဲ့တော့သူကနေပြီးတော့ဆက်သွယ်ဖို့ရတော့ကသူကလည်းစိတ်အောင်မဟုတ်ပဲねလိုကေဟက်ဒီပါတ်မန့်ပေါ့နော်ဒီဒေတာတရားကိုကနေ
ကအိဆိုင်ပြီရှိနေတယ်
living with HIV ဆိုတာသူက HIV ဆေးကိုလည်းတောင့်နေရပေါ့ HIV ဆေးတောင့်နေရင်လိုအပ်တဲ့ကုသမှုသူခံယူနေအဲ့တွေကအဲ့ကမှာကိုယ်ကနေပြီးတော့အဲ့ဈာတွေကကိုယ်ကနေပြီးတော့ဒါတီတီ contact ရှိသွားတယ်ပေါ့ contact ရှိတော့အခါကျတော့အဲ့လိုမျိုးတွေ့ဆိုလို့ရှိရင် screening မလုပ်ဘူးအဲ့တော့အဲဒါတင်ထားပြီးသား CSCI ကစီကကျတော့ကျွန်တော် E ရောပြီးတော့နှစ်ခုလုံးလုပ်မယ်တဲ့ D ကကျတော့ A သို့မဟုတ် B တဲ့ tubercular skin test I ကနှစ်ခုတွေကတစ်ခုလုံးမယ်တဲ့မလုပ်မယ်နောက်ကိုဟမ်အဲ့တော့ဘာယူမလဲ ABC တွေကဘာယူမလဲ CC C သူက tubercular skin test လုပ်မယ်ဆိုလို့ရှိရင်ဟောကျွန်မတို့ interpretation ဘယ်လိုလုပ်မလဲအဲ့ HIV ဆိုလို့ရှိရင် interpretation ဘယ်လိုလုပ်မလဲ TSD ကကျတော့အဖြေကကျတော့ modern town လို့လည်းဘယ်လိုလုပ်ရမလဲအဖြေဘယ်လိုပေးရလဲလို့မေးရလားဆရာ modern file လည်းရတယ် modern town လည်းရတယ်အဲ့တော့အဲ့ဒါကဘာပေါ်မူတည်လဲဆိုရင်ကျွန်တော်တို့ immunity ပေါ်မူတည်တယ်။ကိုယ်ခံအားပေါ်မူတည်တယ်။သူ့ရဲ့ကိုယ်ခံဘယ်လောက်ရှိလဲပေါ်မူတည်ပြီးတော့သူကအရန်ဆိုးနေလို့ရှိရင်လည်းဘာမှ immunity မရနိုင်တော့။အရန်ဆိုးရွားနေရဲ့immunity အရန်ဆိုးပြီးတော့ HIV အရန်ဆိုးရွားနေရဲ့လူဆိုရင်လည်းပဲကိုယ်ခံအားချင်းကအလုံးမလုံးနိုင်တဲ့အတွက်ကြောင့်မဟုတ်ဘူး။ဒီဘောက်တင်ဆင်းတဲ့စစ်ဆေးတော်လည်းပဲကျွန်တော်တို့ positive ဒီသတ်မှတ်ထားတဲ့ဒီ interval အတွင်းမှာရှိနေမှာမဟုတ်ဘူးပေါ့နော်။ဒါကိုကျွန်တော်တို့သိထားဖို့လိုပါတယ်။အဲ့တော့ဒီ algorithm ဆင်းတဲ့ဒါမှမဟုတ်ရှင်ဒီမှာ IVR လုပ်လို့ရတယ်ပေါ့နော် screen လုပ်ရတယ်ဒါပေမဲ့ဒါပေမဲ့ဒါကသူတို့နိုင်ငံမှာမလုပ်ပေါ့နော်လို့အနောက်နိုင်ငံမှာကျွန်တော်တို့နိုင်ငံမှာဆိုလို့ရှင်တော့ဒါတွေကလုပ်လဲပဲတိတ်ပြီးတော့မထူးဆိုတော့အဲဟာမျိုးတို့တော့ပြောလို့ရတယ် screen လုပ်တယ်ဆိုလို့ရှင်တော့လုပ်တင်တယ် mass screen ပေါ့နော်လူတွေအများကြီးပေါ့နော်ဟိုယာနဲ့ထောင်ထဲရှိပြီးတော့ screen လုပ်တယ်ဆိုလို့ရှင်တော့ဒီ test တွေကအသုံးဝင်တယ် to be IVR လို့ test တွေကအသုံးဝင်တယ်ပေါ့နော်ဒါပေမဲ့ဘာလဲဆိုတော့အဲဒီဟိုကမြန်မာနိုင်ငံလူနေရာမျိုးမှာဆိုလို့ရှင်တော့ဒီကနေပြီးတော့စတာတော့ကျွန်တော်တို့ကရောဂါစပြီးတော့ screen လုပ်မယ်ရှာဖွေပြီးတော့စီးရောမယ်ဆိုလို့ရှင်တော့ဒီဟာတွေကတွေစတင်ဒါတွေကကျွန်တော်တို့သတ်မှတ်ချက်တွေပေါ့စံသတ်မှတ်ချက်သတ်မှတ်ချက်တွေတိုးတော်ညာလေးပဲအဲဒီလိုမျိုးဟာကနေပြီးတော့စသွားမယ်ဆိုလို့ရှင်ရင်အဲမရေရာမှုတွေအများကြီးဖြစ်လာနိုင်တယ်ပေါ့နော်ထွက်လာတဲ့အဖြေတွေကိုကျွန်တော်တို့ interpretation လုပ်နေတဲ့ဒီဆရာဝန်ရဲ့ဒီတီဗီကုသရေးရဲ့ဆရာဝန်ရဲ့ interpretation comment ကလည်းပဲလိုအပ်တာပေါ့အဲကြောင့် okay အဲ့တော့နံပါတ်1နေရမှာဆက်လုပ်တယ် A ကအဲဒီမှာသူကသူ့ရဲ့ဟွာကနှစ်မျိုးပြောထားတယ်လေဒီဝါဂလင်းစင်းနဲ့ဒါမို့လို့ရှင်လဲအိုင်ဝါလုပ်မယ်လို့ပြောထားတယ်အဲ့တူပဲချက်ဆက်လိုင်းကျသွားတယ် sorry ပါကျွန်မလိုင်းကျပါပါတယ်သူ့ရာရေများပြီးတော့လိုင်းမှာပြုတ်ကျသွားတာဘုံမှာမခံနိုင်ဘူးနော်ဘီရိုစာမရတော့စိတ်ညစ်သွားပြီးတော့လိုင်းမှာပြုတ်ကျသွားတာအဲ့တော့နံပါတ် A ကသူ့ပြန်လုပ်မယ် B ကတော့ confirm လုပ်မယ်igra နဲ့တွဲပြီးတော့ tubercle နဲ့ဆိုပြန်ပြီးတော့ confirm လုပ်လိုက်မယ်ဆိုတာက tsd ရဲ့အဖြေကို igra နဲ့ပြန်ပြီးတော့ confirm လုပ်မယ်အဲနောက်တစ်ခုကကြတော့ c ကကြတော့ဓာတ်မှန်ရိုက်တယ်နောက် d ကဘာမလုပ်ဘူးလေဘာလို့ဆိုတော့ tubercle နဲ့ဆက်ဒီမှာ तू က negative ဖြစ်နေတာအဲ့တော့ tb မဖြစ်နိုင်ဘူးလို့ကျွန်တော်ပြောလို့ရတယ်အဲ့တော့ဘာယူမလဲ c ယူမယ် c ယူမယ်ဓာတ်မှန်ရခိုင်ပြီပေါ့နော်အဲ့တော့ဓာတ်မှန်နဲ့ပတ်သက်ပြီးတော့သိလာပြီเนาะဓာတ်မှန်ကဘယ်လောက်ဒီအရေးပါလဲဆိုတော့ဒါပေမဲ့ဘာလဲဆိုတော့အဲ့ဓာတ်မှန်အဖြေဒီထဲနဲ့လဲပဲမလုံလောက်သေးပြန်ဘူးဒါပေမဲ့ဆေးပေးဖို့ရတဲ့အတွက်ကအဲ့ဓာတ်မှန်အဖြေရတော်တော်လေးအကူရတယ်လို့ပြောလို့ရတယ်ဆရာမြန်မာနိုင်ငံနေနေဆိုလို့ရှိရင်တော့ဓာတ်မှန်ကအဲတော်တော်လေးဆရာတို့ဟိုဖြစ်ရတယ်ပေါ့เนาะအဲဒါပေမဲ့အဲယောဂါကိုကုသတဲ့အခါမှာဒီသတ်မှတ်တဲ့ criteria သတ်မှတ်တာနောက်တစ်ခုကယောဂါကကုသလို့ရှိရင်ကောင်းလားမကောင်းလားလို့ပြန်ပြီးတော့ check လုပ်တာတို့ဒီ treatment နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဲပြန်လည်ပြီးတော့စစ်ဆေးရတဲ့ခါမှာကျတော့ laboratory test တွေကဒီ smear ပေါ့အဓိကတော့ကျွန်တော်တို့ smear ကိုပြောချင်တာ smear တွေက immediate သုံးဝင်တယ်တခါ smear negative ဖြစ်တိုင်းလည်းပဲအဲ TB မဟုတ်ဘူးလို့ပြောလို့မရဘူးဒါလေးကိုကိုယ်ပဲပြသိနေချင်တယ်ပေါ့နော်အဲ့တော့လုပ်မယ်ဆိုလို့ရှင်တော့ဓာတ်မှန်တစ်ခုတည်းနေကတော့မပေါ့ဘူးတကယ်ယောဂါရှာဖွေမယ်ဆိုလို့ရှင်တော့ဓာတ်မှန်တစ်ခုလည်းကတော့အဲဆေးအဲ့အောင်ကြည့်ရပဲဆေးပေးမယ်ဆိုလို့ရှင်တော့မရဘူးလားဆိုတော့ဘုံကမရှိဘူးဆိုလို့ရှင်တော့လည်းပြေးကြတာပေါ့ဒါပေမဲ့လည်းပဲအဲမရဘူးပေါ့အဲ့တော့ဓာတ်မှန်ရခိုင်းမယ်ဓာတ်မှန်ရခိုင်းပြီးတော့ခါကြတော့ latent tb เนาะ latent tb infection guideline အဲ့ကိုတစ်ချက်ပြန်ပြီးတော့ကြည့်ရမယ်ပေါ့เนาะအဲ့တော့ဒီကတကယ်လို့သူက close contact ရှိတယ်ဆိုလို့ရှင်သူကဓာတ်မှန်ကိုရိုက်ခိုင်းတယ်
close contact တွေကိုကြတော့ခုနကပထမတစ်ယောက် marshal ကျွန်းသူလိုမျိုးဖြစ်နေမှာအဲ့ဖြစ်အဲ့လို case မျိုးဆိုရင်ကျွန်တော်တို့သွားပြီးတော့ဟိုစဉ်းစားလို့ရတယ်ပေါ့နော်ဓာတ်မှန်တစ်ခုတည်းနဲ့ပဲအများကြီးကျွန်တော်တို့သူ့ရဲ့ treatment ကိုပေးဖို့ရတဲ့အတွက်ကိုအများကြီးလုံလောက်တဲ့ချက်လက်တွေရပါတယ်သူကလည်းစဉ်းသက်ဆဲပါတာပေါ့အဲ့တော့ close contact ရှိရလို့ဆိုရင်ကျွန်တော်တို့က chest x-ray ကိုတော့လုပ်ဖို့လုပ်ရမယ်ဆို indicated ဆိုတာကြတော့လုပ်ရမယ်လို့ကိုပြောထားတာအဲ့တော့လေးတန့်တီတီနဲ့ပတ်သက်တဲ့ guideline မှာဆိုလို့ရှင်တော့ဒီ primary ဒီဟိုပါပေါ့အဲဒီသွားပေါ့နော်သူရဲ့အဆုတ်နဲ့ပတ်သက်တဲ့ယောဂါတွေကိုသွားပြီးတော့ရှာဖွေလို့ရတယ်ပေါ့နော်လေးတန့်တီတီအနေနဲ့ဆိုလို့ရှင်โอเคအဲ့တော့အဲ့ရာတော့အသေးစိတ်တော့ကျွန်မအဲ့ TV နဲ့ပတ်သက်တဲ့သူရဲ့ခုန ACP ကျတာတော့အများကြီးမဆွေးနွေးတော့ဘူးလောလောဆယ်ကကျွန်တော်ဒီ treatment နဲ့ပတ်သက်ပြီးတော့ဆက်သွားမယ်ပေါ့နော်အဲ့တော့သူကဒီလိုနာဒီ HIV ရှိတယ်သွေးလို့ရှိရနော် peptic ulcer ဆိုတော့ကျွန်တော်အစာရင်အနာရှိရပေါ့နောက်တစ်ခါကျတော့တခါလေးအရက်တောက်တယ်အဲ့တော့ physical examination ဆိုတာပြန်မကျွန်တော်စဉ်းစားလိုက်တဲ့ခါမှာကျွန်တော် unremarkable ပဲပေါ့နော်ဘာမှတော့အပြင်အလူဟိုဟာဖြစ်တာတော့သွေးရနေတာတော့အသားဟိုဟာအဲ့ဒါမျိုးပါညာပြဿနာမတွေ့ဘူးပေါ့နော်စမ်းလိုက်တဲ့ခါမှာအပြင်ကနေစမ်းတာပေါ့နော်အပြင်မှန်းသဏ္ဍာန်ကြည့်တဲ့ခါမှာဘာမှတော့ပြဿနာရှိနေတာမရှိဘူးအဲ့တော့ symptom screen လုပ်တယ် septic screen နဲ့လုပ်လိုက်တဲ့ခါမှာဆိုလို့ရှိရင် activity မရှိဘူးဆိုပြီးတော့သွားဟိုဟာချက်လာထွက်သွားတယ်ပေါ့သူရဲ့ဒီနောက်ဆုံးရလက်ကကြတော့သူက HIV နဲ့သာတွဲနေတာ active ဖြစ်မနေဘူးဆိုကျွန်တော်တို့ယူလို့စားလို့ရတယ်အဲ့တော့သူ့ဘယ်အောက်ဆိုရဲထင်မလဲ class 0 1 2 3 0 1 2 5တရားပါထင်မလဲ A က exposure မရှိဘူး infection မရှိဘူး B က exposure ရှိရင် infection တော့မရှိဘူး C က infection ရှိရင်ဒါပေမဲ့ disease မဟုတ်ဘူး D ကတော့ TB suspected လို့ပြောမယ် TB suspected D ရဟမ်တန်ပြရလို့လာ။အဲတီဗီဆက်စပါဒီစဒီဒီရောက်တယ်။ဒီလိုပြောမယ်။အာ infection ရှိရယ် disease မဟုတ်ဘူး။တီဗီ disease နဲ့တီဗီ infection နဲ့ကိုကျွန်တော်ပြောထားလား။သင်ထားလား။အော်ပါရ။ဟင်သင်ထားရအဲ့ဒါဘာဖြစ်လို့ဟိုဟာမဖြစ်တာလဲ။အခုက तू က active တီဗီမဟုတ်ဘူးလို့ပြောနေပြီလေ။ဒီမှာသူကပြောပြီးသားအဖြေကိုသူပြောတာပြီးသား active TB evidence မရှိဘူးဒါပေမဲ့ TB လို့ကျွန်တော်ပြောလို့ရလားဆိုရတယ် okay တော့ဒီဘောင်လေး skin test ဆိုတာရတယ်ဓာတ်မှန်ကိုကြည့်ပြီးပြောလို့ရတယ်အဲ့တော့ evidence of TB ဟိုမဖြစ် active TB မရှိဘူးဒါပေမဲ့ဒီဘောင်လေး skin test ကသူက positive ဖြစ်နေရဲ့ဆိုတာကိုကျွန်တော်သိထားဖို့လို့ခေါင်းထဲမှာထည့်ထားပါတော့အဲ့တော့ပိုးရှိတယ်ဒါပေမဲ့ရောဂါပုံစံပြနေရမှာမဟုတ်ဘူးသူရဲ့တကယ်ရောဂါ HIV ပဲအဲ့တော့မလုပ်ရမလဲဆိုလို့ရှိရင်ကုသဖို့လိုတာဆိုကုသဖို့လိုတာပေါ့အဲ့တော့ A ကနံပါတ် A ကမလုပ်မလဲဆိုလို့ရှိရင်သူ isolate လုပ်မယ် B က screen hearing test လုပ်မယ်နားအကြားအယုံစင်မယ်ပေါ့နော်အဲ့တော့ C ကကြတော့ liver function test အသေးကိုစင်မယ်နောက်တစ်ခုကကြတော့ D ကကြတော့ visual acuity ပေါ့နော်မျက်လုံးဒီအမြင်အယုံတိကျမှုပေါ့ acuity ဆိုတော့ကျွန်တော်တိကျလာလို့မြင်လာလဲဆိုတော့စစ်တာအဲ့တော့ဒီမှာကျွန်မနည်းနည်းပြောနေတာက hearing screen နေပေါ့နော်ဒီအကြောင်းအရာကိုစစ်သေးရဲ့ဆိုတော့ baseline ဆိုတော့သူ့ရဲ့ဘူးရင်းအကြောင်းအရာဘယ်လောက်ရှိလဲဆိုတော့စစ်တာအဲ့တော့ဘာဖြစ်လို့စစ်တာလဲဆိုတော့အဓိကကတော့ TB ဈေးတွေထဲမှာပါတဲ့ဒီ mycin အုပ်စုတွေပေါ့နော် aminoglycoside ဒီဈေးတွေက streptomycin တို့ gentamicin တို့ဒါတွေကအဲ hearing abnormality ပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်တဲ့ဟိုဟာပြဿနာတွေရှိနိုင်တဲ့မိုးရာနားအိုရာဒါတွေဖြစ်တဲ့တာပေါ့အဲ့တော့အဲ့ဒီဟာကြီးစိတ်သားဖို့ရတော့ခဏရေးရှိလားမရှိလားဆိုတော့အရင်ဆုံးအဲ့ဒါကြီးစစ်တာပေါ့။နောက်ဒီမျက်လုံးစစ်တဲ့ကိစ္စ visual acuity ဆိုတာကျွန်တော်တို့ဒီဘယ်လိုခေါ်မလဲ ethan view တော့ပေါ့နော်ဒီ TB ဈေးတစ်မျိုးပါပဲ။အဲ့ဒီ ethan view တော့ကကြတော့ဒီအမြင်အာရုံဒီမျိုး acuity visual acuity ကိုကြာစင်းစေတာရှိတယ်။နောက်တစ်ခုကကြတော့ကျွန်တော်တို့ဒီဘူးကြောင်းနေပြောရမယ်ဆိုလို့ရှင်တော့ ITB ပေါ့နော်မျက်လုံး TB ဆိုတာမျိုးလည်းရှိတယ်။အဲ့မျက်လုံး TB မှာလည်းပဲအဲ့လိုမျိုး visual acuity ဆိုတာကြာစင်းနေပေါ့။ဒါကိုကျွန်တော်ပြည့်ကြည့်ချင်တာ။နောက်တစ်ခုကကြတော့ဒီမှာ C ဆရာကတော့ဒီမှာအသေးကိုစစ်တယ်ဆိုတော့ तू က HIV ရှိတယ်လို့ပြောထားပြီးသား HIV ရေးဆေးလဲပဲ तू တောက်နေတဲ့အတွက်ကြောင့်မလို့သူ့မှာအထိုင်လျားကတော့အသေးမှာအဲထိခိုက်မှုရှိမယ်အဲ့တော့ TB ဆေးမှာထပ်တောက်မယ်ဆိုလို့ရှိရင် TB ဆေးကလည်းအသေးထိရတဲ့ကြောင့်မို့တခါထပ်ပြီးတော့ထိခိုက်မှုရှိမယ်အဲ့တော့ကျွန်တော်တို့က baseline ရေးဆေးရတယ် तू မှာဘယ်လောက်ဒီရှိနေပြီလဲ TB ဆေးတန်ကိုခံနိုင်လားရှိမှာဆိုတော့ super ဆေးဆေးကြည့်ရတယ်အဲ့တော့ဘာရွေးမလဲ C ရ C ရွေးမယ်ဒီကဒီHIV ဈေးနဲ့ကျွန်တော်တို့ကြည့်ရမှာ TB ဈေးနဲ့ HIV ဈေးနဲ့ဘယ်လိုဖြစ်သွားမလဲဆိုတော့ကျွန်တော်တို့ကြည့်ရမှာအဲ့တော့အရင်ဆုံးကအသေးကိုစစ်မယ်အဲ့တော့ပြဿနာကြတော့အဲဘာဖြစ်လဲဆိုတော့တကယ်ထွက်လာပြီဆိုလို့ရှိရင်ကအဖြေကိုတခြားပြန်ကြည့်ပါတော့ပြဿနာရှိမှာပဲသူဒီမှာလည်းပဲကိုကြည့်လိုက်တာအနော်မဖြစ်တဲ့ဆိုလို့ရှိရင်ကသူကတလားတခါပြန်ပြီးတော့ LFB ပြန်ခောက်ရမယ်အဲ့
အဲ့တော့ဒါကလည်း laboratory ရဲ့ခန္ဓာဖြစ်ပါပြီပေါ့နော်ကျွန်တော်တို့ laboratory ကအဲ့လိုမျိုး TV ကို TV တီးတာမဟုတ်တဲ့အဲ့လိုမျိုးပြဿနာရှိတဲ့ TV လေးဆိုလို့ရှိရင်လိုအပ်တဲ့စည်းစိမ်မှုတွေတွဲဖက်ပြီးတော့လုပ်ဆောင်ရတယ်အဲ့အခြေရလက်တွေအကုန်လုံးစူးစီးပြီးတော့ပဲဒါစေကူတာကြတာပေါ့နော်ဒီစေပညာရှင်တွေဆရာဝန်တွေကအဲ့တော့ဒီ case မှာဆိုလို့ရှိရင် तू ကဟိုဟာမရှိဘူး edit TV ဟိုဟာပါလေဒီဘယ်လိုရမလဲ TV disease မဟုတ်တဲ့ TV infection သမားပေါ့နော်ဒီလိုမျိုးတွေဆိုလို့ရှိရင်လည်းကျွန်တော်တို့က TV အနေနဲ့ဒီလိုအမြဲတမ်း monitoring လုပ်ပေးရတယ်အဲ့တော့သူကအဲဒီဒေသန္တရပေါ့နော်ဒီမှာလည်းပဲ TB infection ဆိုပြီးတော့ဟာကြတော့ diagnosis ဆရာသွားပြီးဒေသန္တရကနေပြီးတော့ education ပြောပြရတယ်ဒီဥစ္စာကနေပြီးတော့ active TB ဖြစ်သွားနိုင်တယ်ဒီဟာသေချာမကုဘူးဆိုလို့ရှင်တော့ TB infection ကနေပြီးတော့ active TB ဖြစ်သွားနိုင်တယ်ဆိုတော့သေချာကိုရှင်းပြရတာအဓိကကတော့သူမ HIV ရှိနေတဲ့အတွက်ကြောင့်မို့ဒါကြောင့်မလို့ HIV clinic ကိုလည်းပဲဆက်သွယ်ရတယ်သူကသူအရင်စကုအရင်ကုနေတဲ့ HIV clinic နဲ့အဲဒေသန္တရနဲ့ချိတ်ဆက်လိုက်တယ်ပြီးတော့ information တွေ exchange လုပ်တယ်အချင်းဆိုတော့အပြန်အလှန်ဖလှယ်တာအေးဆိုင်ရုံးလေးနဲ့မှာဘာတွေပြဿနာရှိတာလဲသူသူ့ရဲ့မှတ်တမ်းပေါ့နော်အဲစေးတော့လဲဆိုလို့ရှိရင်လည်းဘာပြဿနာရှိတာလဲဆိုတော့အရင်ဆုံးအေးဆိုင်ဒီTV က TV ဘက်ကုနေတဲ့ဒီဘက်ကဒေသန္တရနဲ့ချိတ်ဆက်လိုက်တယ်နောက်တစ်ခါကျ drug interaction ဆိုတာဆေးချင်းပေါ့နော်သူတောက်နေတဲ့ဆေးနှစ်ခုတဲ့ပါမလားပေါ့နော် TV ဆေးနဲ့အေးဆိုင်ဆေးနဲ့ဘယ်လိုဖြစ်မှာလဲဆိုတာကိုပြန်ပြီးတော့စစ်တာပြန် check လုပ်ရတယ်အဲ့တော့ဒီမှာကကြာတော့သူ့ရဲ့အေးဆိုင်ဘီခြေဆေးတောက်တဲ့အနေအထားပေါ်မူတည်ပြီးတော့ကကြာတော့သူကဘာနဲ့ကုမလဲဆိုတော့ river butane ဆိုရဲဆေးနဲ့ကုမယ်အဲ့တော့ဒီဆေးကကျွန်တော်တို့ဒီတူယူမှာဆေးရဲ river butane ဆေးတဲ့စားလို့ရှိရင်ပို့ပြီးတော့သူကအာနိသင်ကြာကြာရ river butane က3နာရီခွဲလောက်ပဲ half life ရှိရဲဆိုရင် river butane ဆိုရဲဆေးက35နာရီလောက်ဒီဟိုဟာအာနိသင်ရှိရဲပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ TV ဆေးခဏခဏတောက်ဆင်အောင်မလို့တော့ဘူး HIV ဆေးကလည်းလာအောင်မှာဆိုတော့ TV ဆေး HIV ဆေးအကုန်လုံးရောပြီးတော့တောက်မယ်ဆိုလို့ရှိရင်လည်းသူ့အနေနဲ့အသေးကအစာရမကောင်းတဲ့အတွက်ကြောင့်ခန္ဓာရေးရှိစမှာရှိနေတာမျိုးတွေကျွန်တော်စဉ်းစားဖို့လိုတယ်ဒါကြောင့်မလို့ဆေးတွေကိုဘယ်လိုဆေးမျိုးစားပေးမလဲဆိုတာအဲ့လိုမျိုးစဉ်းစားရပါတော့ကျွန်တော်ဒီမှာပြောချင်တာကအာစဉ်းစားဖို့စဉ်းစားနေလို့ပြောပြရအောင် case ကိုဘယ်လိုကန်တယ်လဲဆိုတော့ကျွန်တော်ပြောပြရအောင်အဲ့တော့လေးလကြာအဲ့ဒီ river butane ဆေးကိုတောက်ခိုင်းလိုက်တယ်အဲ့တော့ဒီမှာသူ့ရဲ့အခြေရာအသေးအင်ဇိုင်းအခြေရာဒီမှာအများကြီးပေါ့နော်ကြည့်လိုက်လို့ရှိရင်မော်မယ်လေးရေးထားတာပဲမတရားကြောဒီမှာ ASD ရေးထားတယ်လားဘီလီလိုလေးပေါ့နော်အဲ့တော့စစ်တာကတော့ဒီမှာဒီသုံးခု liver function test နဲ့ liver enzyme တွေနဲ့စစ်တယ်ပေါ့အဲ့တော့အကုန်လုံးတက်နေရပေါ့လीနော်ဘီလီလိုပင်ကတော့ upper number ပေါ့နော် 1 ဆိုတော့ဟိုတက်တယ်ဟိုဘဲနဲ့ upper ရောက်ပေါ့အဲ့တော့နံပါတ်5ကကြတော့အသေးအင်ဇိုင်းကလည်းအဲ့လိုကြီးတက်နေပါဆက်လို့နံပါတ် A ကအာဒူနာကိုအရင်မတောက်နေမှာသူကအရင်တော့အရင်လည်းလည်းပါတောက်တယ်ဆိုတော့အရင်မတောက်နေအရင်မတောက်ဘဲနဲ့တပတ်လောက်နေဟာပြီးမှ LFB ပြန်ပေါက်တယ်အာနောက်တော့ကျတော့ B ကကျတော့တလစာအဲ့ခုနကပြော IFB ပေါ့ River Butane C ကိုတလစာပြီးလိုက်တော့တဲ့ C ကကျတော့အာ Alcohol Treatment Program ပေါ့နော်အရက်ဖြတ်ခိုင်းတဲ့နေရာကိုသွားခိုင်းတယ်အရက်ဖြတ်ခိုင်းတဲ့နေရာသူရက်ဖြတ်ဟို program ရှိရောအဲ့ရောက်တော့ join လိုက်ပေါ့အရက်ဖြတ်လိုက်တော့ဖြတ်ပြီးတော့မှပဲ C တောက်တဲ့ဟာဆက်လုပ်မယ်ဆိုပြီးတော့ပြင်လွှဲလိုက်တော့တဲ့ D ကကျတော့ INH ပေါ့နော်အဲ့တော့အဲ့ပြဿနာရှိတဲ့အတွက်ကြောင့်မလို့ကွာ river butane ပိုင်းညာပြဿနာရှိတဲ့အတွက်ကြောင့်မလို့အဲ TB ဈေးရဲ့ INH ကိုပဲတလားစပြီးတော့ပေးလိုက်တဲ့တော်ပါဆို TB က active TB မဟုတ်ဘူး infection ပဲရှိနေရတဲ့အတွက်ကြောင့် INH နဲ့ပဲသူကကုမယ်ပေါ့တလားကုမယ်အဲ့တော့ဘာဆက်ဘာရွေးမလဲဒီရနေပြီစဉ်းစားပဲစဉ်းစားရအောင်စဉ်းစားပုံပဲလိုချင်တာနံပါတ်ဒီပြဒီဝင်မယ် INH ပြမယ်ပေါ့ဆယ်နဲ့လူရော agree လားသဘောတူလားဟမ်သဘောတူလားဟုတ်ပါဘူးအဲ့ဒါဆက်ပြတော့အသေးเนาะအသေးပြဿနာရှိတဲ့အတွက်ကြောင့်မလို့အရက်မတောင်းနဲ့နော်အဲ SR ရဟိုပါဆိုတော့ HIV ဈေးလဲတောင်းနေမှာဟိုပါနေဆိုအကုန်လုံးပြဿနာတက်ပုံမှာအဲ့တော့အရင်မတောင်းနေပေါ့အဲ့လိုပြောခါအဲ့တပတ်လောက်ပြီးတော့မှာပဲအရင်မတောင်းနေဒီမှာလာပြီးတော့ပြန်တိုင်းတဲ့ချိန် liver function test ပြန်ပြီး reject ပြန်ဖောက်ပေါ့နော်အဓိကဒီမှာ either hepatotoxic drugs တွေဖြစ်တယ်အခုတောင်းနေရဲ့ဈေးတွေဟောနောက်လောက်မဈေးရတော့အသေးကိုထိရဲ့ hepatotoxic ဆိုတော့အသေးကိုပြောတာ toxic ဆိုတော့အဆိပ်တင်ဈေးရပေါ့နော်အသေးကိုအဆိပ်တင်ဈေးရဲ့ဈေးဖြစ်တဲ့ကြောင့်မို့အသေးကောင်းမှရမယ်ပေါ့နော်အဲ့တော့အဲ့တော့မလုပ်လဲဆိုတော့နှစ်ပတ်လောက်ကြာတဲ့အခါမှာသူကဆေးရောင်သူပြန်လာတယ်။ပြန်တော့ခါကျတော့နမေပြန်ရပါတယ်။အဲ့တော့အရင်မတောက်တဲ့အချိန်မှာအသေးအင်ဇိုင်းတွေတစ်ပတ်အတွင်းမှာပြန်ပြီး okay သွားတယ်ပေါ့နော်။ဒါကိုပြောချင်တာအဲ့အချိန်မှာစပြီးတော့ prevention protein ကိုတနေ့ daily စပြီးတော့ပေးလိုက်တယ်ပေါ့နော်။အဲ့တော့နောက်တစ်ခါတလကြာတဲ့အခါမှာအဲ့ပြန်ပြီးတော့ကြည့်လိုက်တယ် side effect မရှိဘူးနော်။အဲ့ဒါ next ကပြန်ကြည့်ချင်မှာ side effect okay တဲ့အတွက်ကြောင့်မလို့ဟိုဟာဖြစ်တယ်ပေါ့နော်။သူဆက်ပြီးတော့ဒါကိုဆက်ထိန်းတာပေါ့လေ။အဲ့တော့သူကပြန်ပြီးတော့
ရဇက်တွေကိုပြန်ပြီးတော့ဖောက်ဖောက်လိုက်ဖောက်လိုက်တဲ့အခါမှာကျတော့နည်းနည်းလေးတက်လာရပါတော့ပထမတော့ကအရက်မတောက်တဲ့တပတ်မှာတော့နော်မေပြန်ရွားရည်ဒါပေမဲ့ဆေးတောက်ပြီးတော့ဆေးတောက်နေတဲ့တလအတွင်းမှာသူ့ရဲ့ test တွေကပြန်ပြီးတော့တက်လာတယ်အဲ့တော့တွေ့ရတာပါတွေ့ရတာပါတွေ့ရလဲဆိုတော့တွေ့ရတာပါတွေ့ရလဲဆိုတော့အကူရောပြန်တောက်နေတယ်နော်တပတ်ပဲရှောင်ပြီးတော့ဟာကျတော့အာဒီကြားမှာပြန်တောက်နေအဲ့လိုကြောင်မလို့လေဘာ enzyme တွေပြန်ပြီးတော့တက်နေဒီမှာအရန်တော့မတက်တော့ဘူးခြေပိုင်းတော့လည်းမတက်တော့အဲ့တော့နည်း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 စီတော့သူတောက်နေပါဘူးခြေပိုင်းတော့လည်းမျိုးတော့ချမနေတော့မယ်လေအော်ဆေးရတော့မျိုးတောက်တော့မယ်ဆိုတော့တောက်တော့တောက်နေသေးတယ်50နှစ်တော့50ကျော်လို့ဖြစ်နေသေးတယ်ပေါ့နော်ဒီလိုလိုမျိုးကတော့လည်းပြန်ရသွားတယ်ပေါ့နော်အဲ့တော့အဲ့လိုပြဿနာရှိရနော်အဲ့လိုလိုမျိုးတွေကပြဿနာရှိဆိုတော့အဲ့ဒါပြောချင်တာအဲ့တော့ဘယ်လိုလုပ်လိုက်ဆိုတော့ RFB ကိုပဲ reference video ကိုပဲဆက်ပြီးရယ်အသေးမကောင်းဘူးအဲ့တော့ပြဿနာရှိတယ်အဲ့တော့ education ထပ်လုပ်တယ် reaction ထပ်လုပ်တယ်နော်အဲ့လိုလူတွေက education ဘာလို့လုပ်ရပါမလားပေါ့ဒါကြီးကလည်းကျွန်တော်စဉ်းစားကြရလို့တယ်အဲ့တော့ဘာမှတော့သူကတော့ဟိုမဖြစ်ဘူးပေါ့နော်ဆေးနဲ့ပတ်သက်ပြီးတော့ပြဿနာရှိရလို့တော့မပြောဘူးဒါပေမဲ့တဖြည်းဖြည်းနဲ့လည်းပဲ liver function test က improve over time ဆိုတာကြတော့အချိန်ကြာအနည်းငယ်သူ့ရဲ့ liver function test ကဒီလေးလည်းပြန်ကောင်းလာတဲ့အတွက်ကြောင့်မလို့ဒါကသူ့အနေနဲ့ကတော့ခံစားရရှိနေပေါ့နော်နောက်တစ်ခါကျတော့ကျမကြီးလည်းကောင်းတယ်လူကောင်းလူပဲယူဆလို့ရတယ်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်အဲတခြားတော့ဟွာပေါ့တခြားတော့သူကဟွာဖြစ်တယ်တခြားအကူဟိုအရက်ဖြတ်တဲ့အုပ်စုရေပေါ့နော် survivor group တွေအကူ survivor group နဲ့တွားပြီးချိန်ဆက်လိုက်တယ်ပေါ့နော်အဲ့တော့အရက်လေးပဲသူပြတ်သွားတယ်လို့ပြောရပေါ့အဲ့တော့ဒေးလာ TV ဈေးတောက်တဲ့ဟာမှာသူက okay သွားပြီအဲ့တော့ကြာမှာပဲလဲဆိုရင် HRP နဲ့ဆက်ပြီးတော့ TV နဲ့ဆက်သွားပေါ့နော်ဘာလို့လဲဆိုတော့ဒီမှာသူကပေးရစမတို့6လတော့9လတော့မဟုတ်ဘူးနေဒီမှာကျတော့ HRP ဈေးတောက်တဲ့အတွက်ကြောင့်မလို့ဒီ refund ပြင်ဆိုရဲဈေးနဲ့ပဲဆိုတဲ့အတွက်ကြောင့်သူက4လနဲ့ပဲသူရဲ့ case က okay သွားတယ်ပေါ့နော်အဲ့တော့ဒီမှာပြောချင်တာကကျတော့6 mm ဒီ duration intuition ရှိရဆိုရဲဟာဒီเนาะဒီလိုမျိုး case scenario မှာဆိုလို့ရှိရင်ဒီ tuberculosis ဒီဟိုပါဟို contact နေနေဆိုလို့ရှိရင်ဒါတော့ဒါမှကျွန်တော်ဒီဥစ္စာထည့်သွင်းစဉ်းစားဖို့လိုတယ်သူကိုယ်တိုင်မဟုတ်ပဲねတခြားသောလူတယောက်ရဲ့ contact ကနေပြီးတော့ contact ရှိတဲ့လူတယောက်နေနေဆိုလို့ရှိရင်6 mm duration ကိုကျွန်တော်က positive နေနဲ့ထည့်တယ်ဆိုတော့ပြောခြင်းနေပေါ့เนาะအဲ့တော့ negatives က less than 5ပေါ့အဲ့တော့ဒါပေမဲ့ဗာလဲဆိုတော့ negative ဖြစ်တိုင်းလည်းပဲဒီ location မျိုးကိုကျွန်တော်က TV မဟုတ်ဘူးလို့ယူဆလို့မရဘူးအဲ့ခုနကကျွန်မပြောရတာလည်းပါတယ်။အရန်ဆိုးနေတယ်၊အရန်ဆိုးအရန်အဆိုးဆိုင် severe illness တွေတို့နာ HIV နဲ့တွဲအကောင်ဆိုလို့ရှိရင်အခုလိုမျိုးတက်မဲ့ပုံမှန်တိုင်းဒီလိုတက်မဲ့ချက်တွေကအဲ TV အတွက်ကိုကျွန်တော်ထည့်သွင်းမစဉ်းစားလို့မရဘူးပေါ့နော်။အဲ TV ရှိလားမရှိလားဆိုထည့်သွင်းစဉ်းစားလို့မရဘူး။အများနဲ့မရဘူးပြောချင်တာ။နောက်တစ်ခါကျတော့ DS ရော IGRA တို့ကိုအများနဲ့သူက response လွားခြင်းမှလာမယ်။အဲ့တော့ဒါကြောင့်မလို့အဲ့လိုလူမျိုးတွေဆိုလို့ရှိရင် damage ရိုက်ကိုရိုက်ပြရမယ်။ chest x-ray indication ရှိရဲဆိုတော့ပြောဟိုဟာဖြစ်ပြရမယ်။အဲ့တော့တကယ်လို့ဟိုဟာဖြစ်တယ်ဆိုလို့ရှိရင် TV suspect ရှိနေဆိုလို့ရှိရင်ဒါမှမဟုတ်လို့ရှိရင်လည်းပဲ active TV နဲ့ contact ရှိရဲဆိုလို့ရှိရင် expose ဆိုတော့ကျွန်တော် contact ကိုပြောတာပဲ active TV သမားနဲ့တွားပြီးချိဟိုဟာပေါ့တိမ်နဲ့တူနေတာတို့အဲတကူပေါ့အလုပ်ထဲမှာတူတူလောက်တာအဲ့လိုလူမျိုးတွေဆိုလို့ရှိရင်တော့အများနဲ့ချိတွေ့နေရဲဆိုလို့ရှိရင်အဲဒါကျွန်တော်တို့ဟိုဟာဖြစ်နိုင်တယ်ပေါ့နော် TV ဖြစ်နိုင်တယ်အဲ့တော့ extra pulmonary TV ကိုလည်းပဲအပြင်စဉ်းစားရမယ်ပေါ့နော်အဆုတ်ပြန်မှာဒီနဲ့စဉ်းစားရမယ်ဆက်စစ်တွေမှာကျွန်တော် abnormality ရှိတယ်ဆိုလို့ရှင် HIV သမားတွေပေါ့နော် HIV သမားတွေဆိုလို့ရှင် TB indication TB လို့ကျွန်တော်ပြောလို့ရတယ် abnormal တကူရှိတယ်ဆိုလို့ရှင်အဲ့ဒါသွားပြီးတော့ TB ဆက်စစ်ပြီးရောပဲပေါ့နော်အဲ့တော့ဆက်စစ်တွေလုပ်တယ်ပေါ့နော်ဒါကိုပြောချင်တာအဲ့တော့ဒီမှာပြောချင်တာနောက်တစ်ခါကျတော့ INA ဆိုကျွန်တော်6လပေးရဆိုလို့ရှင်ရဲ့သူက refund ပြီးရင်ကျွန်တော်4လနဲ့ပြတ်သွားတာပေါ့နော်ဒီကတော့သူက commission rate ပို့ပြီးတော့မြင့်နေပေါ့နော်မမြင့်လို့လည်းမရဘူးသူက HIV ဈေးနဲ့တွဲပြီးတော့တောင်းနေတဲ့ကြောင့်မလို့ဒါကိုကျွန်တော်ထင်စားလို့နောက်တစ်ခါကျတော့ drug interaction ပေါ့နော်ဈေးချင်းချင်းချိတ်ဆက်အဲဟာကိုကျွန်တော်တို့ကအဲသူတို့တကူဘယ်လိုမျိုးဟွာရှိလဲပေါ့နော် interaction ရှိလဲဆိုတော့သိဖို့လိုအပ်တယ်ဒါမှမဟုတ်လည်းလိုအပ်တဲ့ treatment ကိုပေးလိုက်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဘယ်လိုစီမှာပစားတော့ဟိုဟာမရှိဘူးဆိုလို့ရှိရင် rifan ဟိုဟာပေါ့ rifamycin C အဲ့လေးလားနဲ့မရတဲ့ကောင်မျိုးတွေအတွက်ဆိုလို့ရှိရင်ကျွန်တော်တို့ INH ကိုပေးရမှာအဲ့တော့ rifamycin နဲ့ရလားမရလားဆိုတော့ဒါကြောင့်လို့အရင်ဆုံးကြိုတင်ပြီး check လုပ်ပေးရတာပေါ့နော်အဲ့တော့ပြောချင်တာအဲ့တော့